ยุบเวียดนามเดยุบเวียดนามเดนายเรียกเดบีบลาวอเดสีเดเบย์ขันเงยต้องเจ็บเดสีเออุบัติเวลูขันเงยต้องเจ็บสีเปียนาวตรงเสพีดานนามเดยุบเดจารอขันเงยเนี่ยจุ้ยขันเงยงาเจเนี่ยเดชอเดสีเดอดีตวิอุบาขณะราชาเพื่อโยบีดุริยาดรายุเป็นขณะจะมาโชยถ้าอย่างโยเดบีขณะเงี้ยงาเจเนตเชอเดชีสิ่งลงเนี่ยจวยสิ่งเชเนี่ยความนรกชีมาโยเดลงเจี๋ยทางด้านล่างซาเชล่างสุรามิวรู้ทั้งหมดนั่นอะไรจ๊ะทางด้านซาเลเดอล่างหูซาลิซามิสุเชล่างเชงาล่างซามิโมล่ะนั่นอะไรจ๊ะสิรู้ไหมยุบเยอะแต่การเนเน่ปูจาโรยุบแต่ขาอภิเษกเยี่ยมนานแต่เส้นเนคอนโลบีดมาลุกมาไม่ได้อย่าเปลี่ยนใจเลยวิธีเปลี่ยนเส้นซะดีตาจังยุบเปลี่ยนนานเปลี่ยนยุบเปลี่ยนนานเด็ดฐานเรียมาบูรุวาระเนี่ยมาเปลี่ยนนานลุกสิเนี่ยเป็นเนี่ยนี่มาเนี่ยจะเปลี่ยนกรมยาพอจาโรมูโดไม่ปอกผูยอกสูเรอันนี้จะดูกันนะแต่เลขนายตรงมาเมียนมุขเทมุขเคียนเนาะมานะยะจ๊ะอีรออันนี้จะดูกันนะแต่คือเตียตรงมาเลยเว้ยสมณตามุขคือเตียนักเรียนตะเบะเราคือไม่ซ่ารออีรอเตียวุฒิอาเซียนวนพี่รอเตียเจนพี่เอมณามาตําบุอาชีโซสู่เนี่ยอันนี้จะดูกันนะแต่ที่เลขนายตรงมามาอัถอปันชี้ซัวพี่อะหมายีญาถ้าเอาเตียนี่จูซาพี่รอยุคเจนันเจยุคเจนันเตกลิดิ่มัดตาကမတိညာပြထားတဲ့နံတဲ့ကလေးဒီဥပတိပဲခဏငယ်တုံးချက်စီပြိတ်ရုပ်တဲ့ဒီဥပတိပဲခဏငယ်90နဲ့တစ်ချက်စီပြိတ်နံတဲ့တဲ့ရုပ်တဲ့ကပူရင်ရှိဟုတ်လားမှန်ပါရဲ့ဗျာအဲဒီဥပတိပဲလို့ဥပကစားဖြစ်တဲ့နံလေးဒီပင်ပြပြက်တယ်ဆိုတဲ့ဒီခဏငယ်သုံးခုကြားတောင်းမဲ့နံတရားလေးတွေရဲ့အပြက်သောဘုယုတ်တရားဒီဥပက္ခဏကစဖြစ်အတိဒဝိဥပက္ခဏကစဖြစ်ဒုတိယတရားဥစ္စာမှာပြည့်အဲဒီယုတ်ပြည့်လည်းပဲဘေကာလမရောက်ခင်ကြားမှာအပြစ်တွေဆက်ခါဆက်ခါမြင်တယ်လို့အနိစ္စခြင်းဘုံကိုတော်တော်ကြီးကုံကျင်ပြောတဲ့စကားမင်းညာတခါပြည့်ပြည့်ပေါ့ဒီကြားမှာအတိဒဝိအပြစ်ဥပက္ခဏကစဖြစ်တဲ့နံတရားကြီးเกณฑ์ขณะดูไม่อยากไปเนี่ยดีจ้าตุอลุอเดียวอาภิเป็ดเตโธหมดตะซงเดียวต่อปกโกรีลงละปโยคอาภิเป็ดลุเป็ดเตสุดะตะบอเบร่อไม่สีก้องสีก้องไม่สีก้องยุทธยาเนี่ยละก้องนี้ดูเว้ยยุทธยาดิอุปัคขณะก็ซะอาภิละเลยยุทธยาดิโอ18เจ็ดเหมี่ยวขณะไง90เนี่ย17เหมี่ยวเลยสุดะเบญขณะยอกมาตุตะบาวะได้ตุเป็ดตัวအဲ့ဒီဘေခဏမရောက်ခင်ဥပခဏကစပြစ်လာတဲ့ယုတ်တရားဒီဒီကြမှာအလိုလိုအားဖြင့်တစုံတစ်ခုသောအကြောင်းသောပြည့်တယ်သို့မဟုတ်တစုံတစ်ယောက်သောပုဂ္ဂိုလ်တွေလုံးလာပြောကအားဖြင့်ပြည့်သွားဖို့ဘယ်တော့မှမရှိကောင်းနော်မှန်ပါရဲ့ဗျာမရှိကောင်းအဲ့ဒီလိုမရှိကောင်းလို့အာဟုပရိတော်ဒီလိုဖွင့်တာပရမောဥတ္တမောအာဟုပရိတော်အထောပရမတ်ထောဝိပိတသဘောမရှိဘူးခေါ်ปรมัตยะดิปรมောဥဒ္ဓမောမြတ်သောအာဟုပရိတော်မဖောက်ပြန်သောဝါမပျက်စီးကောင်းသောအထောသဘောတရားปรมัตောမဖောက်မပြန်မြတ်သောသဘောတရားဒါကြောင့်လဲปรมัตကိုညက်တယ်လို့မြတ်စွာဘုရားကခေါ်ကြတော့ဘယ်တဲ့ဟုတ်လားမှန်ပါရဲ့ဗျာသူ့အချိန်စီမှာသူပြက်အဲ့ဒီကြမ်းမှာဥပက္ခစအဖြစ်တဲ့နန္တရားလေးဒီခီတို့ရောက်လာပြန်ပေါ့ပြက်လာဘုံပြက်လာဘုံခီทีมะตะคาเป็นรู้ยောက်ลาเปียนบ่อุบมาทีทีมะเป็นรู้ดิโล30เจียงลาราเมียนบ้ออะเพดีญันเตียลีดิอุบะทีเวซุเรคะนังเหงจาตองเวอะเป็ดดิเมียนเนยะเดะลุอนิจจามาตอรอจีแก่ๆเคเกเนะกုံจินพี่รอเปียวเดะสกะโหยุงม้าชิจาเดะปกกุญญาเลชิจาครับล่ะมามาเดะซะดิโลเปียวเดะข่มไหนมามะล่ะลุစင်းစားတော့ပရမသဘောဒီအောက်ပရိဒလက္ခဏာအောက်ပရိဒသဘောရှိကြတယ်ဆိုတော့ဒီဥပါကြနဲ့ပြင်ကြဘယ်တော့ကမှမပြေကောင်းပြေကောင်းရင်ဝိပရိဒဖြစ်သွားမယ်ပရမတရားအောက်ပရိဒတရားနော်မှန်ပါရဲ့ဗျာ
ဒါကြောင့်ဒီကြအပြည့်ထားလေးတွေတောင်းမဲ့အနေစာသင်ပုံရတော့မပြောနဲ့ဒီကြအပြည့်ကလေးတွေတောင်းငြင်းပြန်ပေါ့ဆိုတော့ပညာရှိနာကြတော့ဒီကြဖြစ်တဏှာကြီးလည်းဖရာရဏနဲ့ဉာဏ်ကပူကျဲနေနော်မှန်ပါလေဗျာဖရာရဏမှာမမြင်ကောင်းပါဘူးမဖြစ်ကောင်းပါဘူးမဖြစ်နိုင်ပါဘူးလို့ပြောတာတာပူပြီးတော့မြင်နေတယ်ဆိုတော့ကဲဖရာရဲ့ဉာဏ်ကြာရောက်နေဘူးလားရောက်နေပါလေဗျာအဲဒါကြောင့်စာလေးတပုတ်ငါခန့်ငယ်ရရဘူးလို့ဖရာရဲ့ဉာဏ်ကျဲကံစဲကကျွေထူးကြုံကလေးဒီလူမိုက်ညစ်ရလိုက်ကူတဲ့ကံစီရွာကဥရှိထူးဆိုတဲ့လူနဲ့ပတ်သက်ပြီးတော့စာချိုးတာဖရတဲ့ညံကျဲကံစီကရွှေထူးဖရတဲ့ညံကျဲတဲ့အတိတ်ပဲရောက်နော်မှန်ပါလားဗျာဒါကြောင့်အဲ့ဒီလူခဲစစ်ခဲရလေးတွေပြက်ပြက်သားသားနဲ့မိမိတို့ကိုယ်တိုင်အားဖြင့်လည်းအမိညာလေးတွေမှတ်လဲထားပါလူတပည့်သားအလိမ်မခါအောင်အဲဒီလိုအချောက်ကြွားကြွားသွားတော့ကိုကဒီတော့အတိတ်ကရတာနားမလဲတော့အမလေးဟဲ့အလေးစားမြင်ပုံနဲ့စိတ်ချက်တန်တာပဲဝိပဿနာညာထိတ်တန့်ရောက်ပြီတို့ရည်ပြင်းဥပစီတယ်ဆိုတော့ခဏငယ်သုံးချက်စီမှာတစ်ချက်ပြက်တာတော့မှမမြင်နိုင်ဒီကြားလေးသူတို့များမြင်နိုင်သူပဲကိုကနားလို့တော့အာဝပြီနော်အဲဒါကြောင့်ဆရာပြနင်းကြဆိုလိုပဲဒါကြောင့်ဒီလိုတဘာဝကြကြနဲ့ပေါက်ပြချွင်းမှုလေးတွေမရှိကြအောင်သူတို့ပြောပြန်တော့လေအံ့ဩကြာကောင်းမှအံ့ဩရမယ်နော်မှန်ပါတယ်ဗျာဒါပေးကြတဲ့မှတ်တာအဲခဏညာတော့၎င်းယုတ်ပြန်နံတရားဝိတိအစင်နဲ့သွားနေတဲ့သဘောလေးကြီးတစ်ခါပြန်ပြီးတော့ဖြေကြောကြအောင်စုစစ်ကြအောင်စုမနေ့ညာတော့ဒီကံရှိသွားရှိတဲ့တန္တရာလမ်းကြောင်းပေါ်မှာခန္ဓာကောင်းကြီးရှောင်နေတယ်ခန္ဓာငါးပါးရှောင်နေတယ်ဆိုတဲ့အိဗေတော့ပေါ်တော့ပြီလားပေါ်ပါပါဗျာဒါကြောင့်အဲဒီဥပတိတယ်ဆိုတဲ့ခဏိကအစင်လေးတွေနဲ့ခဏငယ်သုံးချက်ကလေးနဲ့ဆက်ကဆက်ကတန်တရာအစတဲ့နိဗ္ဗာန်ကြအောင်တစ်ချက်ချက်နဲ့နာယီဆက်ကလေးပွားသူပွားနေတဲ့တရားကြီးပါလဲလို့မေးတော့ယုတ်တရားနံတရားခန္ဓာ၅ပါးဟုတ်လားမှန်ပါလားဒါပြန်ဘာဖြစ်ဦးဒါကြောင့်ဝိတိစဉ်ပင်းနေတော့ဝိတိအစင်ဆိုတဲ့ဇာတ်နဲ့ခန္ဓာအောင်ပြောနေရတဲ့၎င်းဝိတိစဉ်မှာဖြစ်ပေါ်နေတဲ့ယုတ်တရားနံတရားနှစ်ပါးပေးကြတွေ့ကြည့်ရတော့ခန္ဓာ၅ပါးဟုတ်လားမှန်ပါလားဒါကြောင့်ကံရှိသွားရှိတော့တန်တရာလမ်းကြောင်းပေါ်မှာခန္ဓာကောင်းလျှောက်နေတာလူလျှောက်ငါလျှောက်ပုဂ္ဂိုလ်လျှောက်တရားဝါလျှောက်ယောက်ျားမိန်းမခွေးဝဲကျဲ့ငဲ့နတ်ပြမာတတ္တဝါတွေလျှောက်နေတာမဟုတ်ပါဘူးလေနော်မှန်ပါရဲ့ဗျာသမုဒိနဲ့ကြည်ကြံတော့လေတတ္တဝါတွေလျှောက်ဟုတ်ကလားမှန်ပါရဲ့ဗျာပရမနဲ့ကြည်ကြံလေတတ္တဝါတွေလျှောက်နေတာမဟုတ်ပါဘူးအမှန်ကခန္ဓာငါးပါးလျှောက်ဒါရယူပါဠိစီဝစက္ခုစီဝယူပါဠိစာယူတဲ့ခန္ဓာတဏ္ဍာယုတ်တာဝရဏဝရဏခန္ဓာပညာပညာခန္ဓာသင်္ခါရသင်္ခါရဖတ္တာရီကိုသင်္ခါရခန္ဓာဒီလျှောက်နေတဲ့ဝိတိအစင်လေးတွေဥပတိရဲ့ဥပတိပဲနဲ့သွားနေတဲ့ဒီတန်တဲ့လမ်းကြောင်းပေါ်လျှောက်နေတဲ့တေကိုတေသာကောက်လိုက်တော့ခန္ဓာငါးပါးပြန်ရပါတယ်တဲ့ဟုတ်လားဒါကြောင့်ခန္ဓာကောင်းလျှောက်တယ်ဆိုတဲ့အဓိပ္ပာယ်ရတာပြီးတော့ထိုခန္ဓာကောင်းကြီးတန်တာပေါ်လျှောက်နေတော့သူ့ရဲ့အသက်ကလေးတွေဘယ်လိုကြီးနေသလဲဘယ်လောက်ရှိနေသလဲဘယ်လိုများဖြစ်နေသလဲဘယ်လောက်များလေးပြောင်းနေသလဲဆိုတဲ့သဘာဝလေးတွေတခါမြင်ကြအောင်ပေးကြကြည့်ရအဲဒီဥပတိရင်ပြီးဟူသောဝိတိအစဉ်ခေါ်တဲ့တန္တရာခီးစဉ်ပြီးဟူသောလမ်းကြောင်းကြီးပေါ်မှာခန္ဓာကောင်းလျှောက်နေပုံပေးကြကြည့်လျှောက်နေလိုက်တာအဲ့ကလေးနော်နာကတော့တိစေတဲ့ယုတ်ကတော့ထတ်စေတဲ့နော်မှန်ပါရဲ့ဗျာနာကတိစေယုတ်ကထတ်စေဒီပြကြကြည့်သမာဓိတဲ့ကောင်းတာအဲ့ဒီစာနယ်လေးနည်းနည်းပါလာကြတော့မမသားနဲ့ပုဂ္ဂိုလ်များကရုံရုံကြည်ကြီးနဲ့လေးလေးသားနာပေါ့မမှတ်နိုင်တာကြီးရဲ့လိုက်ပြီးတော့မနိုင်ရင်လည်းမှတ်နေနဲ့အဲ့ဒါမှတ်နေတဲ့ပုဂ္ဂိုလ်ကလည်းမှတ်ဒီလိုနည်းနည်းခက်စစ်ခက်ရဆိုတဲ့စာနယ်ဘက်ကပတ်သက်တဲ့အဓိပ္ပာယ်ရတာလေးလည်းပါတဲ့တလို့ပါပြီးရဒါကတော့မေးပြီးစမ်းလို့ရှိလို့ထီသွင်းပြီးပြောချင်းပါလို့နော်ဒါကြောင့်တန်ត្រာအစနိဗ္ဗာန်ကြောင်းအမြဲမပြတ်ဆက်ခါဆက်ခါနဲ့ဥပတိလေးဥပတိလေးလို့ခဏငယ်သုံးချက်နဲ့သွားနေတယ်ဆိုတဲ့ယုတ်ပြားနံပြားနှစ်ပါးဟာဘယ်လိုများသွားနေပါသလဲတဲ့ယုတ်တရားသွားလို့ကဘယ်လိုနံတရားသွားလို့ကဘယ်လိုပိုင်ပိုင်ခြားခြားသိလိုပါတယ်အမေးရှိလို့ထုတ်ပြီးတော့ပြောရခြင်းဖြစ်နော်မှန်ပါရဲ့ဗျာမေးပြန်တော့လည်းပဲကြီးကြီးများလောက်တဲ့အမေးဆိုရင်ဖြေပေးရဟုတ်လားမှန်ပါရဲ့ဗျာအများကြီးသွားလည်းပဲအင်မတန်မှအားရှိကြကောင်းတယ်လို့ဒါကြောင့်ကြီးကြီးများတဲ့ပြဿနာကြဖြေပေးရကြီးကြီးမများလောက်တဲ့အမေးကြတော့ခိတ်ခိတ်ပဲနေရကြီးကြီးမှများလို့ကနော်မှန်ပါရဲ့ဗျာဒီတော့သိကြကြည့်နံကတော့ကြီးစေရုပ်ကြတော့ထတ်စေနာကတော့တိတဲ့ကလေးတွေတော့ဘာကြည့်လို့တလုံးထုတ်မှတလုံးပေါ်လာနော်မှန်ပါတယ်ဗျာ
นาตะลุชุบว่าอะคูชะจะละวุฒิทีนี้จิอะติจะบวนสุดะบวนสิกะลิตะลุชุบว่ารอบวนกะตระงะสุดะบวนสิกะลุปอละมะล่ะปอละวะจ้ะติสิกะลิมะนีละกวยติสิกะลิวะจ้ะตะลุชุบไลตะลุผิดลาไลตะลุชุบไลตะลุผิดลาไลตะลุเปี่ยวไลตะลุยောက်ไลตะลุเปี่ยวไลตะลุยောက်เนาะมามาละจ้ะเอ้อละติสิกะลินาตะดูเลยบวนยุคเตียะก็รอทัดเสร็จเด้เสบงนี้ตีจานาทองမင်းတို့လူငယ်တော့အတိဘွားသုတေကြလို့ဒီဘွားပရိသေလို့လာပြီးတော့ပရိသေခဏဘွားနဲ့ရလိုက်ကြအဲဒီပရိသေရလာခဏကစပြီးတော့ကိုဒီဘွားမှနောက်ဆုံးသူတဲ့သုတိကြအောင်ပေါ့တဝါလုံးကုံဆုံးအောင်ဖြစ်လာတဲ့ရုပ်တရားတွေတေချာပြန်ကြည့်လားသတ်စကလေးလာပုံလေးဒီတော့ဒီဘွားပရိသေခဏကနေသုတိကြအောင်တဝါလုံးဖြစ်ပေါ်နေတဲ့ရုပ်တရားတွေကဘယ်နှပါးရှိကြလဲဆိုတော့တေချာကြည့်ကံစိတ်ဥရအာဟာရအကြောင်းလေးချက်နဲ့ဘုရားပေါ်ပြပြတာနော်မှန်ပါရဲ့ဗျာကံစိတ်ဥရအာဟာရနားလေနားလေပါဗျာလူလားကံစိတ်ဥရအာဟာရဟေးဟုတ်ပြီကံစိတ်ဥရအာဟာရမှတ်မိလားမှတ်မိရတယ်လူလားကံစိတ်ဥရအာဟာရဟေးဟုတ်ပြီကံဆိုတာကကံကြောင့်ဖြစ်တဲ့ယုံနော်မှန်ပါရဲ့ဗျာစိတ်ဆိုတာကစိတ်ကြောင့်ဖြစ်တဲ့ယုံဥရုဆိုတာဥရုကြောင့်ဖြစ်တဲ့ယုံအာဟာရဆိုတာကအာဟာရကြောင့်ဖြစ်တဲ့ယုံနားလည်နားလည်ပါကြားပြီလားကံဆိုတာကံကြောင့်ဖြစ်တဲ့ယုံပါကြားစိတ်ဆိုတာစိတ်ကြောင့်ဖြစ်တဲ့ယုံပါကြားဥရုကြောင့်ဖြစ်တဲ့ယုံပါကြားအာဟာရကြောင့်ဖြစ်တဲ့ယုံပါကြားအေးဟုတ်ပြီကံကြောင့်ဖြစ်တဲ့ယုံကဲစိတ်ကြောင့်ဖြစ်တဲ့ယုံကဲဥရုကြောင့်ဖြစ်တဲ့ယုံကဲအာဟာရကြောင့်ဖြစ်တဲ့ယုံကဲနော်မှန်ပါရဲ့ကြားမင်းတို့ကတော့ကိုယ်ပါပြန်ယုတ်ဘယ်နှမျိုးပေါင်းပြီးတော့သခန်းသွားနေတယ်လေတန်တရာလမ်းကြောင်းကြီးပေါ့အခုမင်းတို့ကတန်တရာလမ်းကြောင်းမှာစောင့်နေမို့လားစောင့်နေရတယ်ကွာသမုဒိနဲ့ကြည့်တော့လမ်းပြေချောင်းနေတယ်နော်မှန်ပါတယ်ကွာပုဂ္ဂိုလ်ချောင်းနေတယ်ယောက်ျားချောင်းနေတယ်မိန်းမချောင်းနေတယ်လူချောင်းနေတယ်နော်မှန်ပါတယ်ကွာသမုဒိနဲ့ကြည့်ကဲလေကိုယ်တိုင်ကြည့်ကွာလမ်းပြေချောင်းနေတယ်လူတယောက်ဘယ်လိုချောင်းတာတော့ပဋိပတိခဏသုတိချောင်းသွားနေပေါ့လားသွားပါတယ်ကွာတဘွားလုံးတဘွားလုံးသွားနေတာလို့နိုင်ကရဲ့ရက်ကလလကနှစ်နှစ်ကတစားစားတို့အမျိုးမျိုးပါပြီးရှိလို့လာလိုက်တာအဲ့ဒါပရိသေခဏအစပြစ်လာနော်မှန်ပါရဲ့ဗျာဒါမိကုံမင်းကြားကြည့်တော့ရုပ်ပြားကြီးနေတယ်မို့လားမြင်ပါရဲ့ဗျာဒီအဲ့ဒီရုပ်တရားရဲ့မင်းရဲ့အတိတ်နဲ့တရားလေးရဲ့ရုပ်နဲ့နှစ်ပါးပေါက်ဆက်ပြီးတော့ခန္ဓာ900ဆိုတဲ့အနေအားဖြင့်သွားတယ်မို့လားသွားရပါဗျာပရမတ်နဲ့ကြည့်တော့ဒီတိုင်းကြီးရအဲ့ဒီရုပ်တရားကြီးမင်းမှာရုပ်တရားကြီးရှိတယ်ဆိုတဲ့ရုပ်တရားဟာအခုမိကုံမှာဖြစ်နေတဲ့ရုပ်တရားဟာတေတာကြားကြည့်ကြတမျိုးတည်းလားလို့ဒီလိုမေးတမျိုးတည်းမကကကြောင့်ဖြစ်တဲ့ယုတ်လဲပါတယ်မြင်မှာနော်ပါရဲ့ဗျာစိတ်ကြောင့်ဖြစ်တဲ့ယုတ်လဲပါတယ်ပေါ့လားပါရဲ့ဗျာဥရုကြောင့်ဖြစ်တဲ့ယုတ်လဲပါတယ်မပေါ့လားပါရဲ့ဗျာအာဟာရကြောင့်ဖြစ်တဲ့ယုတ်လဲပါတယ်ပေါ့လားပါရဲ့ဗျာအဲ့ဒါသတုသမုဋ္ဌာတိကယုတ်ကံစိတ်ဥရုအာဟာရတည်းဥသောအကြောင်းလေးချက်နဲ့ဖြစ်ပေါ်လာတဲ့ယုတ်လေးမျိုးခေါ်တယ်နော်မှန်ပါရဲ့ဗျာကြည်ကြည်ကြည်ကိုယ်လည်းကိုကြားကြည့်ကြနော်ကာယကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဥရုကြောင့်ဖြစ်တဲ့ယုတ်အာဟာရကြောင့်ဖြစ်တဲ့ယုတ်အဲ့ဒါမသေးခွဲလို့ရှင်ငါခွဲပြောင်းပြီးတော့မှယုတ်ထက်ဆက်ဆိုတဲ့ထပ်ပုံလေးပြီးပြအောင်မယ်ကာယကြောင့်ဖြစ်တဲ့ယုတ်ကဘာပါလိမ့်မေးလိဒီလားအမေဝါနဲ့ပရိဂရိခဏကာလရည်ကြီးလေးရစလားအကောင်ထဲအတုံးလို့အခဲလို့ပြကြမှာရှိလို့နော်မှန်ပါလားဗျာဒါပြီးတဲ့အဲ့ဒီပရိဂရိရဲ့ပရိဂရိစိတ်ဒီဘက်ဘုရားမှာဟိုဘက်ကသုတိကြတော့သုတိနောင်မှာပဋိသေရီလို့ဒီဘဝလာကူးလိုက်တော့ထိုပဋိသေရီစိတ်ကလေးရဲ့စိတ်တက်ခဏတစ်ခေတ်တည်းမှာဥပတိပဲလို့ခဏငယ်သုံးချက်မရဘူးလားရပါလားဗျာအဲ့ဒီပဋိသေရီစိတ်ကလေးဘဝနဲ့ပြစ်လိုက်တဲ့အခါထိုပဋိသေရီစိတ်ကလေးကဥပတိပဲလို့ခဏငယ်သုံးချက်ရတော့ကသူ့ရဲ့ဥပခဏကလေးကစပြီးတော့ကံကြောင့်ဖြစ်လာတဲ့ကာမဇ္ဇယ20လို့ဒီရခါပါလာတယ်နော်မှန်ပါရဲ့ဗျာကံကြောင့်ဖြစ်တဲ့ယုတ်ကာမဇ္ဇယုတ်တဲ့ပရိဒိရိစိတ်နဲ့တပြိုင်နဲ့တဥပတေပြိုင်ပြီးတော့ဥပခဏဖြစ်လိုက်တယ်။မှန်ပြီလား။မှန်ရတယ်။ဒါတော့နောင်နဲ့လည်းမကြောင်ကြပြောခဲ့ပါရဲ့။အဲ့ဒီစီအခါတို့ကဒီကံကြောင့်ဖြစ်တဲ့ကာမဇ္ဇယုတ်ကိရိယာမင်းတို့ကတို့ပဂရိမျက်စိနဲ့တွားကြည့်လို့မြင်မှမလား။မမြင်နိုင်ပါဘူးကြာ။ပရိဒိရိကံပြတော့လည်းပဲကရဏရည်ကြီးလို့ပထမကရဏဟောဒီဆိုတဲ့အတိုင်းဒီကရဏရည်ကြီးလေးပြည်နေပုံလေးကလည်းမြင်ကောင်းတာပုံနော်။မှန်ပါရဲ့ကြာ။ဓမ္မနာပြိမေလူညာဒါပေမဲ့လို့အဲ့ဒီအချိန်လေးကစပြီးတော့ကံကြောင့်ဖြစ်ပေါ်တဲ့ကံကြောင့်ကိုစလိုက်ပြီ။နော်။မှန်ပါရဲ့ဗျာ။ကံကြောင့်ပါလား။ပါလာတော့အဲ့ဒီကံကြောင့်ပါတော့တဲ့လွန်ခဲ့သောအတိတ်ကသူ့လှုပ်လာတဲ့ကံကြောင့်ဖြစ်တဲ့ယုံ
ဟုတ်လားမှန်ပါတယ်ကဲသူလှုပ်လာတဲ့လွန်ငယ်တော့အတိတ်ကသူလှုပ်လာတဲ့ကံကဘယ်လိုကံတုံးလဲကိုယ့်ဘက်ဘဝတော့ကသူလူဖြစ်အောင်ကျိုးစားလိုက်တဲ့ကုသိုလ်ကံပါတယ်ပါဘူးလားပါပါတယ်ကဲတောင်းတီလာပြီးတော့လူရဲ့ပရိသတ်လာဖြစ်တာလေအဲ့ဒီကံမှတ်တာအဲ့ဒီကံကပြစ်ချလိုက်လို့ဒီကံပြုတ်ပြန်ဖန်တီးလို့ဖြစ်ပေါ်လာတဲ့ကံလရုပ်ကလေးကထိုပရိသတ်ရဲ့ဥပခဏဘဝနဲ့လာဖြစ်လိုက်ကြည့်နော်လက်ပါညာအဲ့ဒီကံလာရုပ်ကြောင့်ပြောရမှာဆိုတော့သူဟိုလှုပ်ရှင်ခါရဲဖြူတောင်းလာတယ်တဲ့နောင်ဘဝကျယောက်ျားဖြစ်ရပါလို့မိန်းမဖြစ်ရပါလို့မိန်းမဖြစ်ပြန်တော့လဲညက်လုံးကောင်းညက်ခုံးကောင်းအလားကောင်းအသွေးကောင်းအရည်ကောင်းဆိုင်ကောင်းတဲ့အရည်ကောင်းတဲ့အသားကြီးကောင်းတဲ့အသွေးကြီးကောင်းတဲ့ကောင်းခြင်းငါးပါးလက္ခဏာနဲ့ပြည့်စုံရပါလို့ဝိနသဘာတိခုံအားဖြင့်သူထူတော့လာပါဦးလားပါပါရဲ့ကြာဒါပါတယ်ပါတယ်ဘယ်လိုမျိုးပါလားရေထူတော့တဲ့နေရာလေးပြေးချလိုက်ထူတော့ကြကြလို့လူတွေမကြည့်မရပူတာပူရင်နော်မှန်ပါရဲ့ကြာဒီကနေကြိုတင်ပြီးတော့ရိတ်ခါတုတ်ပြီးတန်းတန်းပြီးအလုံးလုံးလေးဒါလို့ခိုးပြဖို့အကြစားဖို့တောက်ဖို့ဆိုပြီးတော့နေဖို့ထိုင်ဖို့ပြေးလိုက်ခိုင်းလိုက်တယ်တော့လူတွေမကြည့်ယောက်ျားချင်းလည်းဒီလိုယောက်ျားလည်းဒီလိုပဲဝိနသမဏခုံအားဖြင့်ပြည့်စုံခြင်းလို့အသေးဒီပကလှလှပါပါဆိုတဲ့နေရာအဖြစ်ထူတော့ဒါပဲလားဘုဒ္ဓဘောဂသမ္မတိဥစ္စာစီချမ်းသာဖို့တောင်းတောင်းလာမြို့ယုတ်အဲ့လိုစေနာယူရခြင်းနဲ့ပုဗ္ဗဘောဂပြုလိုက်တဲ့ကံကပြစ်ချလိုက်လို့ထိုကံပြုပြင်လို့ဖြစ်ပေါ်လာတဲ့ကာမဇယုတ်ပဋိတိရေဥပခဏဘောနဲ့လာဖြစ်လိုက်ပြည့်ပြီနော်ပြည့်လိုက်ပါဒါနဲ့တူတော်နိုင်တဲ့လူကျော်လူလက်မိမိကျော်မိမလအနာကောင်းအသွေးကောင်းမျက်ခုံးမျက်လုံးဆန်းအစရှိတရားချင်းကောင်းခြင်းငါးရလက္ခဏာနဲ့ပြည့်စုံတဲ့အသီးပကနဲ့ပြည့်စုံတဲ့ယုတ်အကျိုးပေးပါမယ်နော်မှန်ပါလေဆရာပဋိတိခဏတူပတ်တဲ့လာပြီးတော့ထိုကံဖြင့်ပြုပြည့်ဆွဲသောကံစားယုတ်ဒီဖြစ်ဆိုတော့ဒီစေခါတဲ့ယုတ်တာလေးဖြစ်နေပြီတဲ့နော်မှန်ပါလားဆရာယောက်ျားချင်းလည်းယုတ်ချောလေးဖြစ်နေပြီတဲ့နာရန်ပေါ်တဲ့ဘိုင်စကုတ်ဇက်လိုက်ကလေးလို့ပေါ့ကွာနော်ဖြစ်နေဦးလားဖြစ်ရပါလားဆရာဖြစ်နေတဲ့ဒီကလလယဉ်ကြီးပထမကလလဟောဒီဆိုတော့ကလလယဉ်ကြီးနေရာလေးမှာဒီအချိန်ဒီခါလေးကြွားကြည့်လို့မြင်မှာလားဒီယုတ်မမြင်နိုင်ပါဘူးဆရာရှိတယ်မရှိဘောမရှိပါဘူးသဘောဖြင့်ရှိတာပေါ့သဘောဖြင့်ရှိတာဟေးအကောင်တဲ့တုံးလုံးနေတော့မရှိသဘောဖြင့်ရောက်လာခဲ့ကြီးရဲ့ပဋိပိရိရဲ့ဥပခဏလေးဘွားနဲ့ရောက်လာဘယ်ကြမှာပြီမှာတော့လို့ရှိတာကတော့ဒီချိန်ခါကရှိခဲ့တယ်။ဒါပေမဲ့ဒီချိန်ခါမှာအကောင်တဲ့အတုံးလုံးကူတော့အနေအချင်းအတိတ်ရပဏာမပေါ်သေးလို့ဒီကံကြောင့်ဖြစ်ပေါ်လာတဲ့ထူတောင်းလာတဲ့ကံလေးရဲ့အကြောင်းဖန်တီးကြတဲ့ရုပ်လေးကမပေါ်သေးဘူး။ရှိလို့ရှိနေပြီလား။ရှိနေရပါသေး။ဘယ်ကြမှာပေါ်လဲလို့ပြောကြစို့အမိဝါနဲ့လည်းဝဲကြည့်ဟောတာပေါ်တော့ကိုးလာလို့ပဲဆဲလာပွားတော့အမိဝါကမွေးဖွားကြည့်တဲ့ကြိုင်ကပေါ်လာပေါ့ပေါ်လားပေါ်လာပါကကြည့်တယ်ဝိုင်းပြီးတော့အမယောက်ျားလေးရဲ့အမလေးလှလိုက်တာမျက်ခုံးကပဲလို့မျက်လုံးကပဲလို့နှာရောင်လေးကပဲနဲ့နော်မှန်ပါလေကအနှာလေးကလည်းဝင်းလို့ဖြူလာပုတ်ဘူးနော်အဝါလေးရဲ့ဒီလိုလာတယ်နော်မှန်ပါလေကအယိုးစစ်ကလည်းပြေးကျိုးပါပြီနဲ့လူကျော်လူသားလေးအလုံးဝိုင်းချင်းမောကချင်းမောဘူးလားချင်းမောရအဲပရိသေခဏကကြည့်ကြလိုက်တဲ့ကာရဇယုံပါလာတဲ့တတ်တီလေးကံရဲ့အကျိုးစစ်ကလေးပြင်လာကြတယ်မို့လားပြပါလေကလူလိုက်လာရဲ့လားလောက်အောင်လူလည်းချောရဲ့လားချောအောင်လူလည်းအသားကြည့်ရဲ့လားမကြည့်ပါဘူးညာလူလည်းမျက်လုံးတစ်ခုကောင်းရဲ့လားမကောင်းပါဘူးညာအေးအကုန်မကောင်းကောင်းတဲ့လူကောင်းတယ်မကောင်းတဲ့လူမကောင်းတချို့လည်းအလွန်ကောင်းတယ်တချို့လည်းအလွန်ညံ့တယ်တချို့လည်းအလေလားဒီလိုမနေဘူးလားမှန်ပါရဲ့ညာအဲ့ဒါကိုယ်ဘက်ကပြစ်ချတဲ့ကံစီမံရခံရကံစားရုပ်ကြီးနော်မှန်ပါရဲ့ညာအေးအဲ့ဒီကြတာကံယုတ်ကလက်ပြီးခံပြီးအမလေးကုတုကံကောင်းလိုက်တာမြင်တဲ့လူတိုင်းဖြစ်ကြခင်ကြဒီကလေးကြအတွေ့အကြုံကတမျိုးပုံပန်းတန်တာကပဲနဲ့နော်မှန်ပါရဲ့ဗျာသူတို့မိနေဖားနေလဲတူတာမဟုတ်သူတို့မျိုးရဲလဲငါတခါမြင်ဘူးစိတ်ကျော်သိလားကြလို့မလားဦးလားလားပါရဲ့ဗျာကံရုပ်မဟုတ်လားကံရုပ်ပါဗျာအဲ့ဒီကံကိုတည်တဲ့ချိန်ကြည့်ပါတော့မဟုတ်လားပါတော့ပါရဲ့ဗျာအဲ့ဒါကံကြောင့်ဖြစ်တဲ့ရုပ်ဆိုတာတေးတာမှတ်တာအခြေခံစားပြီးတော့ပုံသွင်းထွက်လိုက်နော်မှန်ပါရဲ့ဗျာအခြေခံစားပြီးပုံသွင်းထွက်လိုက်ကဲဘယ်နဲ့လေးမှနောက်တာပြီးပြင်ပြန်လို့ဖြစ်လို့လည်းမရဘူးနော်မှန်ပါရဲ့ဗျာဒါပေမဲ့အနေတိုင်းမလိမ္မာပြန်တော့အဲ့ဒီကံပြီးလို့ရလာတဲ့ပေတဲ့အချိန်ထိမပြုတ်မပြတ်မနဲ့အလိုလိုလှပလာတယ်ဆိုတဲ့ကံပြုတ်ပြန်ထားတော့ကံစားရုပ်ကိုယ်ကကိုယ်အနေတိုင်းမဟုတ်တော့လမ်းမှာဒုက္ခတွေများလို့ပြည့်စည်ခြင်းမကပြည့်စည်လို့ဟုတ်ကဲ့လားမှန်ပါရဲ့ဗျာဒါပြီးလို့တော့အနေတိုင်းမတော်တော့မောင်းပြီးတယ်မောင်းပြီးတယ်ကြွားပြီးတယ်မခင်မကျဲစမ်းပြီးတယ်တောက်ပြီးတယ်နေပြီးတယ်ထိုင်ပြီးတယ်ဆိုတော့လူတွေဘာကစောစောကာကခေါင်းရိုက်ဓာနဲ့ခုတ်အနေကြီးကြီးချင်းရက်ကွယ်မျက်နှာဖက်နေဖြစ်တော်ကြမိတော်ရှုလို့မြင်လို့မကောင်းဖြစ်နော်မှန်ပါရဲ့ဗျာအဲ့ဒါတွေကကြားမှာကြားမှာဖြစ်တာလေဒါပုဒ်တိအကျိုးခေါ်တယ်နော်မှန်ပါရဲ့ဗျာကိုယ်အနေတိုင်းမတက်လို့ကိုယ်မလိမ္မာလို့တဲ့လွန်ငယ်တော့အတိတ်ဘဝကစီမံပေးလိုက်တဲ့အမနန်ကောင်းနေတဲ့ကံယုတ်ကလေးတောင်ဖြည့်ဆည်းဖြစ်တယ်နော်မှန်ပါရဲ့ဗျာကြောက်ကြမကောင်းလားမှန်ပါရဲ့ဗျာလူမိုက်လူမိုက်ပေးကြမှတ်တာအဲ့ဒါကံကြောင့်ဖြစ်တဲ့ယုတ်မှန်ပြီလားမှန်ပါရဲ့ဗျာ
สิทธิ์อย่างผิดเตยุบเตอุรุอย่างผิดเตยุบเตอาหารอย่างผิดเตยุบไอ้กะอย่างผิดเตยุบกะเลียเบยก็ซะผิดปฏิสิริสิทธิ์อุปขณะก็ซะผิดไล่ดิตามนี่มาไม่ได้จ้ะดีกันมาเนาะตะมารีเลยกองดามาม่ำเนมาม่ำเนเนลีญาเราไม่ทวยเราอยู่ในผิดเนมาม่ำเนดีจ้ะจิอุปขณะก็ซะผิดเนาะอุปขณะก็ซะผิดอ่ะไอ้กะอย่างผิดเตยุบดิเบยจะมาชุบดิมาชุบไปจ้ะโอ้นี่ยุคก็เลยมาอีกอ่ะยุคนี้ก็แล้วสิโย50จะจะบาจ้ะ50จะจะโตคะแนน50จะจะบาไอ้หลุดขึ้นมาไม่เปลี่ยนไม่ตรงอ่ะเตยสึกาเปียวหลูงาเปียวเนี่ยชูซื้อได้สึกานี่ไม่ใจแกพี่บ่าวซื้อแล้วยาอูล่ะฮะยาแกจะมาชุบเด้เป็นจะมาชุบอ่ะจ้ะอะเดี๋ยวแล้วสิโย50คะแนน50จะบาจ้ะอ๋อคะแนน50แท้สิแล้วชุบเด้ล่ะมาๆแล้วจ้ะมาดันเนาะเบชาจิปฏิกิริขณะมาปฏิกิริอุปขณะมาผิดไล่แก่ก่านหยอกผิดพอยุคคลีดิคะแนนไงบ้าง50เนี่ยตะแค่สิแล้วดูทุบออกล่ะทุบออกล่ะครับป่ะเนาะคะแนนไง50ตะแค่สิแล้วทุบออกတော့ทุบပြီးတော့น้ําไม่ผิดอูล่ะดิโหนี่ออกล่ะไม่เอาจ้ะน้ําผิดเหรอล่ะผิดป่ะจ้ะน้ําอะไรตรงผิดเด้ล่ะคือตรงถ้าผิดป่ะเออไอ้นี่ดูตาตุติจองกว่าล่ะกว่าได้ล่ะได้ป่ะปฏิกิริขณะอุปขณะก็ซะผิดแก่กามยะยุเนี่ยเตยไม่อุจาตุติจองกว่าเลยสิว่าဒီယုတ်ကြီးကတော့ခြေထားอยู่ว่ะအဲ့ကဟမ်ခဏငယ်90တိကျပဲမဟုတ်လားမှန်ပါရဲ့ဆရာမတ္တမတ္တပြီးอ่ะအစင်လေးပြန်မလို့မင်းမျက်စိနဲ့သိကြမှတ်တာတို့ခုသင်ထားတဲ့နမူနာပုံစံဆိုတဲ့ဝိတိတိကလေးကြီးအတိတ်ဘုံကစားအတိတ်ဘုံကပရိသေစိတ်ကလေးထားကွယ်အတိတ်ဘုံစိတ်ကလေးကပရိသေစိတ်ကလေးနေရာလေးထားဩဒီဥပခဏကစပြီးတော့ဖြစ်လိုက်တဲ့ကညာဖြစ်တဲ့ကာမဇယုတ်ပြီးစိတ်လုံးရည်ရည်ကြီးတစ်ဆယ်နဲ့ခွန်တလုံးခဏငယ်အားဖြင့်တွေ့ပြီး90နဲ့တစ်ချက်ရှိတဲ့ပင်ခဏကြတော့ဒီရုပ်ချုပ်ကြောနားလဲနားလဲပါဗျာဒါပြန်သူ့တဲ့ဟာစိတ်လုံးကြီးတစ်ဆယ်နဲ့ခုနှလုံးတစ်ဆယ်နဲ့ခုနှစ်ချက်ဆိုတဲ့နောက်ဆုံးစိတ်ကလေးရဲ့ပင်ခဏမှာချုပ်မှာပေါ့ပင်ခဏမှာချုပ်မှာဒီတစ်ယောက်ခဏပေါ့မှန်ပါရဲ့ဆရာအဲ့ဒါမှတ်တာမှတ်တာပရိပိရိဝိတ္တိရလည်းပဲပရိပိရိဝိတ္တိရလည်းအမိဝါမှာကိုယ်ပဲကသုတိစေချဒီဘက်ဘွားနဲ့ပရိပိရိရတော့ပဋိသေတိစိတ်ကလေးတစ်လုံးဖြစ်နော်မှန်ပါရဲ့ဆရာပရိပိရိစိတ်ကလေးတစ်လုံးဖြစ်ဒီပရိပိရိစိတ်ကလေးလည်းဥပ္ပတိရဲဆိုခဏငယ်သိက္ခာစီပြက်နောက်ထပ်ပါပေါ်တော့ဘဝင်ဟုတ်လားမှန်ပါရဲ့ဆရာထုတ်ပါဗျာနောက်ထပ်ပါပေါ်တော့ဘဝင်နောက်ထပ်ပါပေါ်တော့ဘဝင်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 နဲ့ပဋိပတိစိတ်ကလေးတစ်လုံးနဲ့နောက်ပါဘဝင်ဘဝင်နဲ့ဆက်ဆက်ပေါ်ပါနော်မှန်ပါရဲ့ဆရာနောက်ပွင့်စတုတ္တလေးဖြစ်ပြီးတဲ့အခါကျတော့ဘဝဠိကန္တိကလောဘဇောဆိုသွားလိုက်ပါနော်မှန်ပါရဲ့ဆရာဘဝနှစ်တဲ့ဇောတဲ့သူရောက်တဲ့ဘဝနှစ်ပြီးနှစ်တဲ့လေရောက်တဲ့ဘွားပြည်သူသားမေလာပြောတဲ့သူအကောင့်ထဲမပေါ်သေးဘူး तू ကနှစ်သက်ပြီကောသူဖြစ်တယ်ဘွားနော်မှန်ပါရဲ့ဗျာဒါကြောင့်ဘယ်တတ္တဝါမျိုးမဆို30ဘုံရောက်လာရင်ညစ်တဲ့ဘွားဖြစ်ဖြစ်ညက်တဲ့ဘွားဖြစ်ဖြစ်ကျုံနေတဲ့ဘွားဖြစ်ဖြစ်ဘယ်ဘွားမျိုးပဲဖြစ်ဖြစ်ရောက်တဲ့ဘွားရောက်တဲ့တိုင်းနဲ့ပရိသတ်ရဲ့ဝိတ္တိထဲမှာကိုပဲရောက်သေးခဏ तू ရောက်တဲ့ဘွား तू နှစ်သက်တဲ့ဘွားဏီကဏီကလောဘဆိုးကစောပြီကောနော်မှန်ပါရဲ့ဗျာဥပမာကုံကုံပြောရလို့လောက်ဘွားသွားပရိသတ်ရင်ဒီနော်မှန်ပါရဲ့ဆရာနောက်ကလေးတော့ဖြစ်ဒီလိုပဲပဋိသေရဝိသီနဲ့လာတာပဲသူတည်တော်ပဋိသေရဒီဘွားလူတော့ကွယ်ငါပြူတော့ဒီဘွားပြီးတော့လောက်သွားဖြစ်ဟုတ်လားမှန်ပါရဲ့ဆရာသူတည်တော်ပဋိသေရလောက်သွားပဋိသေရသွားနေအဲ့ဒီပဋိသေရလို့ဆိုဒီနေ့ကျနေပဋိသေရဝိသီမှာသူ့ဘွားသူရည်တဲ့တိုင်းနဲ့ဘာမှမသိသေးဘူးဘွားဒီကဒီကလောဘစောသူရောက်တဲ့ဘွားသူနှစ်သက်တယ်နှစ်သက်တယ်ညံနိုးတယ်ကြိုက်တယ်ဆိုတော့လောဘစောကသွားလိုက်ပေါ့ဘယ်လိုလဲကြောက်ကြကောင်းတဲ့ထင်တယ်လေတာနာနဲ့မျက်စိလေတာကဘလူခွဲထုတ်ပါမလဲလို့ပေးချာကြည့်ခွဲထုတ်တာတောင်ရဖို့အတော်ခဲနေကိုယ့်စားကိုမျက်စိလေကြောက်မယ်ဆိုတဲ့စကားကမယုံကြဘူး။ဘယ်တော့မယုံနဲ့။သူ့ကသဘာဝအတိုင်းလာနေတာဖြစ်ရဘွားရောက်နေတဲ့နဲ့နှစ်သက်ပြီးပေါ့နော်။ဒီတော့ပေးချာကြည့်ပရိသေစိတ်တလုံးဖြစ်ထုတ်သွားပြီ။နောက်ဘဝစိတ်ဖြစ်တလုံးထုတ်။နောက်ဘဝစိတ်တလုံးနောက်ဘဝစိတ်တလုံးဘဝစိတ်တလုံးနဲ့ဘဝနေဆက်ဖြစ်။ဘဝစသုသသုံးဆက်လေးလုံးလည်းဖြစ်ပြီးတော့ဘဝဏီကလောဘသောသူရောက်တဲ့ဘွားကြီးဖြစ်တဲ့တယ်ဆိုတော့လောလောသွလိုက်ပေါ့နော်မှန်ပါရဲ့ကွာအဲ့ဒီဝိတိမှာတေချာကြည့်ဒီတော့ဒီပဋိသေရိဥပခဏမှာစသည်ဖြစ်လိုက်တယ်ဆိုတော့ကံကြောင့်ဖြစ်တဲ့ကာမဇယုတ်20ဆိုတဲ့ယုတ်တရားအဲ့ဒီပဋိသေရိကစကြည့်တွေ့လို့ရှိရင်စိတ်လုံးရေပေါင်း38လုံးရှိတဲ့အခါဘယ်ခဏလေးကြသူထုတ်မယ်နော်ထုတ်ပါရဲ့ကွာသူ့တဲ့ဒီရှိတယ်မို့လားမှန်ပါရဲ့ကွာအေးအဲ့ဒါမှတ်တာဟောဒါကံကြောင့်ဖြစ်တဲ့ယုတ်ကဒီလိုကိုလို့ဆိုတာမှတ်ပဋိတိစိတ်ဥပခဏကစရိုက်ဖြစ်စိတ်တစ်ဆယ်နဲ့ခုနှစ်လုံးမြောက်တဲ့ဘဝပင်စ
สิ่งลุยเนี่ยเพียงขณะมาช่วยขณะงานเจ็ดเจ็ดนะมามาเลยจ้ะเอร่าการอย่างที่เดียวเดียวมาโยกทัศน์โยกทัศน์ขั้นเดียวไม่ยากหรอกโยกเลี้ยวเลี้ยวทัศน์ดีกว่ามีสิ่งอย่างที่เดียวเอออุรุอย่างที่เดียวเป็นที่งานสาธิตอ๋ออุรุอย่างที่เดียวก็เอริปฏิบัติสิ่งลีบวานเนี่ยที่ลาโรกาอุบะทีเป็นขณะงานตัวอย่างนี้ละตรงเนี้ยไปอุบะขณะรวาเราก้าวขึ้นได้ยกขึ้นไปได้ใช่ไหมเอ็ดลุยเอ็ดทีขณะนี้มาอุรุยองขึ้นได้ยกสาธิน่าเล่นน่าเล่นน่าเล่นโอ้ยไอ้ที่ประเดี๋ยวเดี๋ยวสิอุบะขณะทีขณะเป็นขณะขณะงานตัวนี้สิได้ปะล่ะใช่ไหมอุบะขณะก็ไปยกขึ้นได้ทำได้ยังไงเอ๊ะก้าวขึ้นได้ยกมามีละมามีอะไรดังนั้นไอ้ที่ประเดี๋ยวเดี๋ยวสิที่ทีขณะจะเราไปยกขึ้นได้สาธิตนะสาธิตอุรุอุรุอุรุว่าไงอุรุยองขึ้นได้ยกอุรุยองขึ้นได้ยกว่าไงน่าเล่นนะเอาน่าเล่นพอจะอุรุยองขึ้นได้ยกก็น่าเล่นอุล่ะอุรุยองขึ้นได้ยกก็น่าเล่นไอ้ที่อุรุยองขึ้นได้ยกที่เบลียงก็สาธิตตรงสุดไปเลยก็ประเดี๋ยวเดี๋ยวขณะนี้มาประเดี๋ยวเดี๋ยวสิขณะนี้มาเบลียงสาธิตตรงอุบะขณะว่าไงโอ้ยคุณอุบาขณะก็ก้านจองขึ้นได้ยกบ่กูล่ะมามาแล้วจ้ะเยี่ยสิแล้วเลยทีนี้อุบาขณะตรงว่าတော့ก้านจองขึ้นได้ยกซะขึ้นได้บ่ล่ะมามาแล้วจ้ะปริเดสิงห์ทีขณะจ้ะတော့บ่รู้ขึ้นอุรุบาจ้ะอุรุจองขึ้นได้ยกบ่เดียวอ่ะอุรุจองขึ้นได้ยกบ่จ้ะฮ้ออุรุจองขึ้นได้ยกซะขึ้นพี่เนาะมามาแล้วจ้ะปีละจีละปริเดสิงห์คลีอุบาขณะตรงว่าတော့ก้านจองขึ้นได้ยกดีทีปฏิบัติได้ทีขณะจ้ะเหรออุรุจองขึ้นได้ยกดีทีนั่นแหละมามาแล้วจ้ะคณะงเหลีตะเข็ดกว่าบ่ล่ะกว่าบ่แล้วจ้ะคณะงเหลีตะเข็ดกว่าตัวละคณะงเหลีตะเข็ดอู้ตัวละคณะงเหลีตะเข็ดนอกจ๋าตัวคณะงเหลีตะเข็ดอู้ล่ะไปอยู่ดุกายหุบอ่ะเอกายหุบตัวละสู้เอาคณะงเหลีตะเข็ดนอกจ๋าตัวละสิละอยู่อุรุยกว่าจ้ะเอออุรุจองขึ้นได้ยกอุรุจองขึ้นได้ยกว่าจ้ะถูกแล้วนั่นแหละมามาแล้วจ้ะคือเสร็จแล้วจ้ะเสร็จแล้วจ้ะคณะงานรู้จักพอละกว่ารู้จักบ่จ้ะธรรมดาสิทธิ์เดธรรมดาลุเดเตียอยู่เนาะมามาแล้วจ้ะยัดดำตะกะมาคดีเต็งดองขึ้นนี่แหละอธิคลีนี่เดมาตะกะสิทธิ์จาครับอ๋อปฏิบัติสิทธิ์คลีตะลุงดีขึ้นหลายเป็ดตัวละอุบัติทีเนี่ยคณะงานรู้จักที่เป็ดตัวละเอ็มนำญาณนะไอ้ญาณเนี่ยคือปฏิบัติสิทธิ์คลีตะลุงบัวเนี่ยพอละในไอ้เฉยมาโทปฏิบัติสิทธิ์คลีอุบัติขณะนี้มาก้าวหยอกขึ้นได้ยกดีพี่ได้ล่ะมาล่ะโทปฏิบัติสิทธิ์ทีขณะจ้ะတော့อุรุหยอกขึ้นได้ยกดีพี่ได้ล่ะมาล่ะดังนั้นก้าวหยอกขึ้นได้ยกแก่อุรุหยอกขึ้นได้ยกแก่ยกนี้สิไปบ่2မျိုးสิล่ะดังนั้นกายุเนี่ยอุรุหยอกดีบลูว่าอะเองขึ้นดอกทําไมงั้นขึ้นล่ะโอ้ยาทุกข์มาอี้ล่ะยากายุก็ปฏิบัติสิทธิ์เบคาขึ้นดอกเบกะอุบะขณะขึ้นมามาครับได้อุรุจองขึ้นในยุคก็เบขณะขึ้นทุกขณะตัวได้ตะไคร้เนี่ยถูกกว่ากว้างเลยล่ะกว้างเลยอ่ะอุบะขณะเนี่ยทีขณะรู้ว่าขึ้นรู้ว่าหนอกตัวอุบะขณะขึ้นล่ะครับถ้าจะบอกดูๆเดียวรู้ฮะคณะงานตะแค่ที่กว้างเลยล่ะกว้างเลยอ่ะกันรู้ว่าคณะงานตะแค่ไม่อู้ล่ะอู้เนี่ยล่ะครับอุรุจิยุคก็คณะงานตะแค่หนอกจ๋าล่ะจ๋าเลยล่ะครับน้าเลยล่ะน้าเลยอ่ะเดี๋ยวมาเลยเดี๋ยวเนาะขี้ชาจ่ามีเนี่ยนั่นเลยล่ะนั่นแหละครับใจกามีมาตาอ๋อกามจุกะปฏิบัติสิอุบัติขณะก็ซะขึ้นดิเนาะมามาแล้วครับโหนောက်ทุ้งปฏิบัติสิก็ซะยีบาเจ1 2 3 4 5 6 7 8 9 10ยีบา18ตรงจะบวชเสร็จเนี่ยตื่นเลยสมมุติว่าไอ้บวชเสร็จเป็นขณะจะทุ้งมั้ยล่ะทุ้งไปครับคณะงาน50เนี่ยตะแกสิทุ้งบ่กันเนาะมามาแล้วครับดาพี่เยปฏิบัติสิทธิ์ทีขณะมาผิดติอุรุษยุคกะก็เบจะมาชุบบินจะมาแล้วชุบมาฮะเตชะจุเตชะจุอะคุณะกามจะยุคกะ18ลงสู่ได้เยอุรุษผิดติยุคกะคณะงานตะเสร็จย่อมได้อูล่ะฮะย่อมได้ล่ะย่อมได้เสร็จตรงโตก็มาแล้วจ้ะย่อมเหรอล่ะย่อมมาแล้วเบจะชุบกระเดะตัวเอริคุณะเรื่องว่ากามจะยุคชุบติอเวสิทธิ์เยเพียงขณะชุบไล่เลยสุดว่าที่บวชเสร็จปี้ตัวอีกเนาะมามาแล้วจ้ะแล้วก็บวชตรงปองล่ะปอล่ะครับอ่าสิทธิ์ที่ตรงเสร็จปองมาปอล่ะมามาแล้วจ้ะไอ้นี่ปอล่ะเนี่ยสิทธิ์อุปขณะกว่าพี่แล้วชุบเลยสุดว่าขณะ50จะไม่ไกลปุล่ะไกลป่ะสิรู้นอกตัวนี้
ดาที่นมวานี่ยงอยู่ดิยูนี่ไม่ยูยงอยู่ดิไม่เม็ดดิเลยบ่บ่วะเนาะ4ชั่วโซเมแค่ละจีสิรุ่นเอาสุกรีเวฮะคะเนไง90ตะเช็ดซี้มาชุบเลยสิรอเม็ดหมัดทามาได้อะคุณมิงอะอดีตบวนสิรอวุฒิสิงห์นี่ปัดได้มุล่ะมาได้จ้ะปริตรีสิทธิ์เนี่ยไม่เปาะตัดตองเวดีกามจยุคผิดลาราเยอุริสายุคผิดลาราเยหรอดิอดีตบวนนี้กูชาจีอดีตบวนอุปาคณะกะปะมาเนาะโหเนาะปริตรีสิทธิ์เนาะဟုတ်ကဲ့မှန်ပါတယ်ဆရာဒီတော့အတိဒပွင့်မင်းမြေဘုရားပြောရမှာအတိဒပွင့်ဥပခဏကစဖြစ်တဲ့ကာမဇယုတ်ဒီဒီမှာထုတ်လို့ဒုတိယကရဏလည်းမှာထုတ်ပါဒုတိယတောင်ပြင်ပြောပါပြင်ဆွကြမှာထုတ်ပါပြင်ခဏကြထုတ်ပြောလားမှန်ပါတယ်ဆရာခရင်ငါးစက်စီးသွားပြီလားစီးသွားပြီခိုင်ကောင်းအဲ့ဒီအတိဒပွင့်ခီခဏမှာဖြစ်တဲ့ဥရဇယုတ်ဒီဒီမှာထုတ်ခရင်ငါးစက်တစ်ချက်သိအောင်သွားပါဆိုတော့တစ်ချက်တော့မဟုတ်ဘူးလားမှန်ပါတယ်ဆရာတစ်ချက်တော့ဘယ်ဘလူသွားလို့ဒုတိယကရာယုံဒီခဏမှာချိုးရတစ်ချက်ရောက်နေမှာမို့လားရောက်နေပါရတစ်ချက်ရောက်ကြတာကိုမှန်ပါတယ်ဆရာဒီတော့ခုဘက်တစ်ချက်ယူရမှာမို့လားမှန်ပါတယ်ဆရာဒါရဲ့ခုဘက်တစ်ချက်ယူတော့ခုဘက်ကဘယ်လိုလဲဒုတိယကြောင်ပြီးတော့ဗာစိတ်ပေါ်တာလေဘဝင်စိတ်ပါအဲဘဝင်စိတ်ရဲ့ဥပက္ခဏဆိုတော့ခဏငယ်90တစ်ချက်ရှိမှာပေါ့လားရှိပါရဲ့ခဏငယ်90တစ်ချက်သိအောင်ရေတွက်ပြီးတော့သွားနားလေလားနားလေပါဆရာဒီတော့ဒီရုပ်ကလေးတစ်ခုကအတိုးဆုံးလေးဖြစ်မနေဘူးလားဖြစ်နေပါရဲ့ငါပြောတာနားလေလားနားလေပါဆရာဘာမှမခင်ဘူးရှည်လို့နောက်ဆုံးလေးသွားတာဒီကတလုံးဆုံးသွားရဲ့ခုမှခဏငယ်တလုံးယူရမှာပဲနားလေလားနားလေပါဒီကစိတ်တက္ကနာတစ်ခုလုံးဆုတ်သွားလိုက်ကြည့်ခမစိတ်တက္ကနာတစ်လုံးလုံးယူရမှာပဲခဏငယ်တစ်ချက်ယူရင်ခဏငယ်တစ်ချက်ယူရမှာတို့ယူရနော်မှန်ပါရဲ့ဆရာအဲ့ဒါငါလည်းဟောဒီကြောက်တဲ့ဘုံကြီးရဲ့သီးသီးချာချာလူများမြင်အောင်မြေပြူခဲနဲ့ဆွဲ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 ဆိုပြီးတော့ပြကြမှာလေဘယ်နဲ့ဒီမှဒီလူကြီးအကုန်မြောင်လဲပြအဖြစ်မှာပေါ့နော်မှန်ပါရဲ့ဆရာတစ်ခုတော့ရှိပါရဲ့အဲ့လိုမြေပြူခဲနဲ့ကြောက်တဲ့ဘုံသီးသီးချာရေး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 ပြီးတော့ဟိုကနေပြီးတော့တက်ချက်ကနဲ့ကမနာနဲ့ကြိုက်တခါလေးကြိုက်ပြီးတော့မှတို့လူကြီးတွေအကုန်လုံးပြုံးပြီးတော့ယုံတွဲနော်မှန်ပါရဲ့ဆရာဒါမှအများမြင်တော့ငါစဉ်းစားတာပေါ့ကွာဒီလိုလုံမှမြင်တော့မှာပဲလို့သိခဲ့တာလည်းငါလည်းအဲ့ဒီပြောင်းပြကြတယ်ပြကြတာဒါတခုကပြောလိုက်ဟဲ့တိုင်းရှင်ကြီးတွေကြားလိုက်တာပါကွာပြောလိုက်ကြည့်ကြပါဦးကွာနော်မှန်ပါရဲ့ဆရာအဲ့ဒီလိုပြမှာအများမြင်တော့မှာပဲလို့ခုတော့ဘယ်နဲ့ဖြစ်နေငါပါဇက်ကပြောတာဟိုကစိတ်ကူးနဲ့မှန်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 နားထောင်နေကြမြင်မှမြင်မှလားပြောတော့ဒါပြည့်အသိဉာဏ်နည်းနည်းလေးပူတဲ့ပုဂ္ဂိုလ်များနိုင်လေးတဲ့ပုဂ္ဂိုလ်များပူမှတ်သားသမှလို့ပြီးတော့မမြင်သေးတဲ့ပုဂ္ဂိုလ်များလက်ထောက်ပြီးတော့ပြကြပါလို့ပြည်ပြချာချာစာရွက်ပေါ်ခဲရတယ်ဆွဲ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 ပြီးတော့ဟောဒီလိုဝိသိစိတ်တွေကဒီလိုသွားနေတယ်ဝိသိစိတ်တွေကလည်းပဲစိတ်မှန်တယ်ကအကုန်လုံးစေတသိက်မှန်တယ်ကအကုန်လုံးတစ်လုံးပြည့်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 သူတို့လည်းခဏငယ်သုံးချက်သုံးချက်ရှိနေတယ်ဘယ်စိတ်ကစဖြစ်တဲ့ရုပ်ပဲဖြစ်ဖြစ်ဘယ်ဥပက္ခစဖြစ်တဲ့ရုပ်ပဲဖြစ်ဖြစ်ခဏငယ်လို့ရေပေါင်း90နဲ့တစ်ချက်စီမှာချုပ်မယ်ဆိုတာမှတ်တာပါဒီဘက်ကကြော့သွားဟိုမှာတိုးယူပါခဏငယ်နော်မှန်ပါရဲ့ဆရာအလွယ်လေးဘာမှမခက်ဘူးရော့ပေးချာကြည့်ဒါပြင်ကန့်ကြောက်ဖြစ်တဲ့ကံကြယုတ်ဒီပဋိပရိဥပခဏကစဖြစ်လိုက်တယ်ဆိုတော့တစ်ခဲနဲ့စိတ်ခုနှလုံးစိတ်ပေါင်းတစ်ခဲနဲ့ခုနှလုံးရောက်တဲ့စိတ်ရဲ့ဘယ်ခဏချုပ်မယ်လားမှန်ပါရဲ့ဆရာဒါပြင်ပဋိပရိစိတ်ဒီခဏကစဖြစ်တော့ဥရဇယုတ်ဒီပြေကြမှာချုပ်ခဏငယ်90တစ်ချက်စီမှာချုပ်နော်မှန်ပါရဲ့ဆရာပြင်ရလို့မမှတ်ပြဘူးနော်မှန်ပါရဲ့ဆရာခဏငယ်90တစ်ချက်စီတဲ့နေရာမှာပြချုပ်မယ်ဘုလားသုံးပါပါဆရာဘယ်စိတ်လုံးလေးတွေတွေ့တွေ့ခဏငယ်90တစ်ချက်စီတဲ့နေရာပြချုပ်ပါတာနော်ဟုတ်ကဲ့လားမှန်ပါရဲ့ဆရာဒီတော့သူတို့ရှင်းလို့နောက်ဆုံးလေးပြနေဘူးလားပြနေပါရဲ့ဆရာတဲ့လွယ်လေးခေါ်တယ်နားလေနားရပါအေးမှန်ပြီမှန်ပါရဲ့ဒါပြန်ကာဇယုတ်ကဲဥရိဇယုတ်ကဲကတ်ကြောင့်ဖြစ်တဲ့ယုတ်ကဲဥရိဇဖြစ်တဲ့ယုတ်ကဲကျွန်တော်မှပြပြိုင်နော်နှစ်ပါးပြပါပါဆရာပြီးတော့မှစိတ်ဒိသရုပ်အဲ့ဒီပဋိသေဓစိတ်ကလေးကဥပတိပင်လို့စီတော့ချုပ်သွားရောသူ့နောက်ဘလူပေါ်ရလဲဆိုတော့ဘွယ်စိတ်ပေါ်လာနော်မှန်ပါတယ်ဆရာအဲ့ဒီဘွယ်စိတ်ဥပခဏကစဖြစ်ပြီးတော့အဲဘွယ်စိတ်ဥပခဏလေးကနေပြီးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်ဒီဖြစ်တဲ့နားလည်လားနားရပါတယ်ဘွယ်စိတ်ကလေးပေါ်လာတယ်မဟုတ်လားပေါ်လာပါတယ်အဲ့ဒီဘွေစိတ်ကလေးကဥပတိတဲ့ခဏငယ်လုံးရရှိတယ်မို့လားရှိပါရဲ့ဆရာ။အဲသူပေါ်လာလာကျသူရဲ့ဥပခဏကစပြီးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်ပေါ်လာပြီဖြစ်။နားလေ။နားရပါလား။ဒါပေမဲ့လက်ငါပြီးတဲ့နားလိုက်လို့ရှိရင်အဲ့ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်နဲ့ကံ့ကြောင့်ဖြစ်တဲ့ရုပ်နဲ့ဘယ်သူကရှင်းကြ။ကံရှင်းကြပါလား။ကံရှင်းကြတယ်လား။မှန်ပါရဲ့ဆရာ။ဒီဟုတ်ပြီ။ရှင်းကြတော့သူကပဋိပိဒိစိတ်ဥပခဏစပြီးတော့ကနော်။မှန်ပါရဲ့ဆရာ။အခုတော့စိတ်ကြောင့်ဖြစ်တဲ့ရုပ်က
นาซุปฏิบัติใส่นำมาปูละเนี่ยปูใส่อุปกรณ์ซะทีเดียวบ่มาได้จ้ะดาวเยกั่นจองผิดเดยุคกะอะคูใส่จองผิดเดยุคเดคันเงเปนเสปูมะนี่ย่อดาวยุคกะอี้ได้ปฏิบัติใส่แล้วพี่บัวใส่แล้วปูละเด้ฮะปฏิบัติใส่ก็ตะลุงปูล่ะมาได้จ้ะดีตะลุงละอุปกรณ์ดีใส่ทุบได้ล่ะทุบได้พี่บัวใส่ตะลุงปูละเด้ล่ะปูได้ไอ้นี่ปูละเนี่ยบัวใส่อุปกรณ์มาใส่จองผิดเดยุคผิดเดနားလေနားလေဒါဖြင့်ကကြောက်ဖြစ်တဲ့ရုပ်ဒီစိတ်ကြောက်ဖြစ်တဲ့ရုပ်တဲ့ခဏငယ်ပဲနှစ်ချက်ပူရှင်းနေလေစော့နေလေတစ်ချက်ပါဗျာဟိုဗျာဒါပေမဲ့ပြိတိတွေကခဏငယ်တစ်ချက်ရှိတာပေါ့သုံးချက်ပါဗျာအသုံးချက်ပူနေရပူလားဟာမှန်ပါရဲ့ဗျာနားလေလားနားလေပါဗျာပဏိတိစိတ်တလုံးထုတ်ပြဘဝစိတ်တလုံးပေါ်လာတယ်ပေါ့လားမှန်ပါရဲ့ဗျာအဲ့ဒီပေါ်လာတဲ့ဘဝစိတ်ရဲ့ဥပခဏမှာစိတ်ကြောက်ဖြစ်တဲ့ရုပ်ဖြစ်တယ်နားလေလားနားလေပါဗျာဒါဖြင့်ကံကြယုတ်ကစိတ်ကြောက်ဖြစ်တဲ့ယုတ်ကခဏငယ်သုံးချက်ပိုးနေပိုးနေတာပေါ့ပိုးနေပါရဲ့ဗျာဒါပြန်ကောင်းပြီအဲဒီအဝေစိတ်ကလေးရဲ့ဥပခဏမှာဖြစ်တော့စိတ်ကြောက်ဖြစ်တဲ့ယုတ်ဒီခဏငယ်ဘယ်လောက်ကြာမှချုပ်ဆက်ခွန်းနှလုံးပါခဏငယ သုံးချက်ပါပဲဗျာဟုတ်ဗျာအဲ့ဒီဘဝစိတ်ကလေးရဲ့ဥပခဏမှာဖြစ်တဲ့စိတ်ကြောက်ဖြစ်တဲ့ယုတ်လေ50တစ်ချက်ပါပဲဟေး50တစ်ချက်နားလေလားနားလေပါဗျာ50တစ်ခက်ကြာမှချုပ်မယ်ဆိုတော့ရုပ်မှန်ရင်50တစ်ချက်ထိအောင်သွားမနော်မှန်ပါရဲ့ဆရာဒါဖြင့်စိတ်ကြောင့်ဖြစ်တဲ့ရုပ်ခဏငယ်50တစ်ချက်စီမှချုပ်သူမချုပ်ခင်ကာမဇရုပ်ကခဏငယ်3ချက်ပို့ပြီးတော့စောချုပ်တယ်နော်မှန်ပါရဲ့ဆရာကာမဇရုပ်တဲ့စိတ်စေရုပ်ကစိတ်စေရုပ်ကခဏငယ်3ချက်ပို့ရအသက်ရှိတယ်နားလည်နားရပါဘူးဆရာနောက်ကြတယ်နောက်ကြတယ်အသက်ရှိတယ်ပုံလေးနောက်ကြနားလေလားနားရပါဘူးခင်ဗျာဒီလိုနောက်ဖြစ်နေဘူးလားဖြစ်နေပါရဲ့ဗျာခုနငါပြောလာတဲ့ပရိသေရိစိတ်ခီခရမှာဖြစ်တော့ကုရုကြောင့်ဖြစ်တဲ့ယုတ်ဒီကာမဇယုတ်တဲ့ခဏငယ်တစ်ချက်နောက်ကြတယ်နားလေလားနားရပါဘူးစိတ္တဇယုတ်တဲ့ခဏငယ်တစ်ချက်နောက်ကြတယ်နားလေလားနားရပါဘူးခင်ဗျာသင်ကလေးသွားရနော်မှန်ပါရဲ့ဗျာအဲ့ဒီကဖြစ်တာကကနောက်ကြနောက်ကြသွားတော့ကိုချုပ်ရလဲနောက်ကြနောက်ကြသွားကုန်လားမှန်ပါရဲ့ဗျာအတို့တို့လေးဖြစ်နေဘူးလားဖြစ်နေရတယ်ကြည့်ရကြသေးကြရ6လက်မှာတိတိရှိတဲ့ညင်း3ချောင်း6လက်မှာတိတိရှိတဲ့ညင်း3ချောင်းကို3ချောင်းအပေါ်တစ်ချောင်းအလဲတစ်ချောင်းအောက်တစ်ချောင်း3ချောင်းဆွဲနော်မှန်ပါရဲ့ကြာ3ချောင်းဆွဲပြီးတော့ခြေရုပ်နောက်ဆုံးလေးလုတ်တလက်မှာကြီးတလက်မှာကြီးခွာပြီးတော့ခြေရုပ်နောက်ဆုံးလုတ်အပေါ်ဆုံးညင်းကအရှိတ်ကတလက်မှာစွန့်တာဒုတိယညင်းကအနောက်ဘက်ကိုတလက်မှာထုတ်ပြီးတတိယမြင်းကအနောက်ဘက်တလက်မှာထထုတ်ပြီးမြင်လားမြင်ပါရဲ့ဆရာဟုတ်လားမှန်ပါရဲ့ဆရာအပေါ်ဆုံးမြင်းကရှေ့တလက်မှာပိုးရှင်းနေဘူးလားရှင်းနေပါရဲ့ဆရာဟုတ်လားမှန်ပါရဲ့ဆရာဒေတာကြီးနောက်တကဒုတိယမြင်းကလည်းပဲတတိယမြင်းကလည်းဒုတိယမြင်းနဲ့တိုင်တလက်မှာပိုးရှင်းနေဘူးလားရှင်းနေပါရဲ့ဆရာဒုတိယမြင်းကနော်မှန်ပါရဲ့ဆရာတတိယမြင်းနဲ့ပိုးပြီးတလက်မှာရှင်းနေတယ်ဩမြင်းသုံးမြင်းဒီလိုတွေ့ဆောင်လေးနေဒါနဲ့မြင်းလေးကြည့်လိုက်တော့ထောက်လမအားကြီးအကိုက်မြင်းနားလေလေငါကြားနားလေပါဗျာဟုတ်ကဲ့လားမှန်ပါရဲ့ဆရာဟေးအဲ့ဒီမြင်းလေးသုံးယောက်တန်းတာတော့တင်လွေးကြီးနေဘူးလားနေပါရဲ့ဆရာအဲ့လိုနေတယ်ရုပ်တော့နော်မှန်ပါရဲ့ဆရာဒါနဲ့ဒီရုပ်သုံးယောက်ကအချိန်ချင်းတွေ့ရလားအတူပါရဲ့ဆရာမဟုတ်ပါဘူးထုတ်တဲ့အချိန်ချင်းတွေ့ရလားမတူပါဘူးဆရာခြေလုံးတော့ထုတ်ပါတယ်မဟုတ်လားမှန်ပါရဲ့ဆရာအဖြစ်ချင်းတွေ့ရလားမတူပါဘူးဆရာခြေလုံးတော့ဖြစ်နေမို့လားမှန်ပါရဲ့ဆရာကာမဇာကိုပထမဆုံးဖြစ်တဲ့ဥရဇာကိုဖြစ်ပြီလားဖြစ်သေးဘူးဖြစ်သေးပါဘူးဗျာဥရဇာကပရိသေရိစိတ်ခြိခန့်အောင်ဖြစ်တယ်ပေါ့လားမှန်ပါရဲ့ဗျာဥရဇာကိုဖြစ်ပြီးကြပြီတဲ့စိတ်ဇာကိုဖြစ်ပြီလားဖြစ်သေးဘူးစိတ်ဇာကပရိသေရိစိတ်တလုံးချုပ်ပြီးမှနောက်ပေါ်လာတဲ့ဘဝစိတ်ဥပက္ခဏမှာစဖြစ်တယ်ဘယ်လိုမလုပ်လားမှန်ပါရဲ့ဗျာအဖြစ်တည်းကလည်းကြ བྱ ိုင်နဲ့မဟုတ်ဘူးတဲ့လေးမျိုးကတစ်မျိုးတစ်ခုဖြစ်ပြီးမှတစ်ခုဖြစ်တစ်ခုဖြစ်ပြီးမှတစ်ခုဖြစ်ဆိုတော့ချုပ်ရလဲတစ်ခုချုပ်ပြီးမှတစ်ခုချုပ်ဆိုတော့တည်လွေးကြီးဖြစ်မလုပ်လားဖြစ်နေပါရဲ့ဗျာဒါရုပ်တွေပြီးသွားကကြောင့်ဖြစ်တဲ့ရုပ်ကဲဥရုကြောင့်ဖြစ်တဲ့ယုတ်ကဲစိတ်ကြောင့်ဖြစ်တဲ့ယုတ်ကဲသုံးလို့ဖြစ်ပါကမှန်ပါရဲ့ဗျာပြီးတော့မှအာရကြောင့်ဖြစ်သောယုတ်ဟုတ်ကဲ့လားမှန်ပါရဲ့ဗျာလေးမျိုးနေအောင်နော်အာရကြောင့်ဖြစ်တဲ့ယုတ်ကြတော့အဲ့ဒီပရိစ္ဆေခဏဘယ်ကစဖြစ်တယ်လဲဆိုတော့သူ့ကြတော့အပိုင်းချမထောင်ဘာဖြစ်လို့တုံးလဲအမိပရိစ္ဆေတီးတယ်လို့ထူပြစ်တဲ့တကြိုင်နဲ့အမိကလည်းအစာရည်စားအနည်းသုံးစားနေတာတဲ့နော်မှန်ပါရဲ့ဗျာအစာရည်စားအနည်းသုံးစားနေတော့အမိစားသုံးတဲ့အစာရည်စားဝေးတာလည်းရှိတယ်နီးတာလည်းရှိတယ်တဲ့ပရိသေတီစေခဏမှာယုတ်တရားကြီးစားလို့ရှိရင်အမိစားတဲ့အစာတွေဟာပရိသေပြန့်နှံ့ပြီးပြီးသွားမယ်ဒီအချိန်မှာဩဇာ
โอ้แต่จะเปลี่ยนนามีตีล่ะลูกอาราจะขึ้นได้อยู่ว่าขึ้นแม่เนาะมันอะไรจ้ะอมิกายุคเนี่ยอาจารย์เนี่ยวินีลูกแจ่จ๋าดีรู้สิแล้วดิอาสาขึ้นมาปาละได้โอ้แต่เปลี่ยนนามไม่ชูเปลี่ยนนามไม่ชื่อดิโอ้แต่ปริติตัวอถอกมาไม่มีเลยจริงอาราจะขึ้นได้อยู่ขึ้นได้ปูรู้มั้ยล่ะยะตามาตราอิโซดะอานาปานะตะอานาปานะโอ้สายะธารกัตตะตรีดิปฏิฐาติปฏิฐาติตะตะအခရူပါတိသမုဒ္ဒပိတိယရာကျေခါနဲ့မာတရာအမိတိဩဇာတပါဏဩပါဏအဟာရတအမိတိမျိုးချသောဩဇာတဤဒါရကတလူငယ်သရီရီကို၌ပဋိဌာတိတိပြန်လာပြီးသွားပြီအမိမျိုးချတဲ့အစာကပြန်ပြီးပြီးသွားပြီဟုတ်လားမှန်ပါလားဆရာဒရာထူခါ၌အခရူပါတိရှင်းပါသောအခကလရုပ်တို့ကိုသမုဒ္ဒပိတိဖြစ်စေအဲ့ဒီအချိန်မှာဩဇာတပြလာတဲ့အခါမှာအာဟာရဖြစ်တဲ့ရုပ်ဖြစ်လာရောနော်မှန်ပါရဲ့ဆရာဩဇာပင်ကာတော့အာဟာရအာဟာရသမုဋ္ဌာဏရူပဧသောရဏကာလီဌာနပတ္တဝသမုဋ္ဌာပိတိဒါသိကြအခုနာဇာသမောတကရခန္ဓာဝုကဩဇာတင်ကာတော့ဩဇာဆိုတာတော့အာဟာရအာဟာရသည်အာဟာရသမုဋ္ဌာဏရူပအာဟာရကြောင့်ဖြစ်သောရုပ်ကိုဧသောရဏကာလီအမိမျိုးချသောအခါကာလ၌အခရူပာဏိရှင်းပါတော့ရုပ်တုကိုသမုတ်ပါတိအဲခိတိပါတဝါခီလို့ရောက်ရတာလေအခရူပါဏိရှင်းပါတော့အထကလရုပ်တုကိုသမုတ်တာပိတိဖြစ်စီတဤဒီနေရာမှာအာဟာရတော်ဖြစ်တဲ့ရုပ်ကဒီအချိန်ကျမှစတယ်တဲ့ဘယ်လိုစဒါတင်းကြုံမှာလာတာရောတက္ကရာမှာလာတာအတူတူပါပဲတက္ကရာလာတာကတော့အခုမျိုးချရဲ့အစာသစ်ပါလာတဲ့ဩဇာတာပြန်လာပြီးပြီးလို့သူငယ်ကိုသွားပြီးတော့ထိရောက်တဲ့အခါကျတော့အာဟာရစုဖြစ်ပါတယ်တင်းကြုံပြတာတော့အဲဒီဩဇာတကိုခေါ်ထားတဲ့အာဟာရအမိမျိုးချလိုက်တော့အခါကစခီတို့ရောက်တော့အခါကစပြီးတော့ရုပ်ကိုဖြစ်စေတတ်ပါတဲ့အာဟာရသမုဋ္ဌာဏရူပံဒီတော့တေချာကြီးအမိမျိုးချတဲ့အခါကာလမျိုးချတော့အစာသစ်ပါလာတဲ့ဩဇာတပြန့်နှံ့တော့အချိန်ကျမှဩဇာအာဟာရကြောင့်ဖြစ်တဲ့ရုပ်ဖြစ်တယ်ဆိုတော့ဒီမှာအခုနတော့ပဋိပ္ပရိဥပခဏမှာကံ့ကြောင့်ဖြစ်တဲ့ရုပ်ကဖြစ်ပဋိပ္ပရိခီခဏလေးမှာဥရကြောင့်ဖြစ်တဲ့ယုတ်ကဖြစ်ပရိဒိရိစိတ်နောက်မှာဒုတိယပေါ်လာတော့ဘဝင်စိတ်ဥပခဏကစိတ်ကြောင့်ဖြစ်တဲ့ယုတ်ကဖြစ်သူတို့သုံးခုကတော့မနီးမဝေးလေးမနှံ့မကန်လေးဖြစ်သွားကြနော်မှန်ပါရဲ့ဆရာဒီလိုနောက်ဆုံးလေးအာဟာရကြောင့်ဖြစ်တဲ့ယုတ်ကြတော့စိတ်တဲ့ခဏဘာလို့ချမ်းမလဲမသိခဏခဏဘာလို့ကြွားနေမှလည်းမသိမျက်တော်တစ်ခါဂရေတည်းစင်းတော့အခောက်ကြီးကဂရေ၅လုံးနဲ့ကြည့်ရတော့တော့ကြွားနော်မှန်ပါရဲ့ဆရာဟိုမှာမျက်တော်တစ်ခါနဲ့အမိမျိုးချတဲ့အစားကဩဇာကရောက်လာမလားတို့ပဲနဲ့အဲအမိကိုကပိဋိတိကလုံနေပြီးတော့အတံမစားပဲနေတည့်တည့်ရများယောက်ျားနဲ့စိတ်ဆိုးလို့အရာများခွာထမဲအငါများခံနေဟောဒီရုပ်တော်နဲ့ဖြစ်မှာပေါ့နော်မှန်ပါရဲ့ဗျာဟုတ်ကလားမှန်ပါရဲ့ဗျာအဲ့တော့အပိုင်းတန်းကြီးတွေ့ရယူကြပြီးတော့ကွာအစဉ်ပြေပြေနဲ့အစအောင်တော်တော်ဝါသနာပါတဲ့အမိဖြစ်နေပဲမပြတ်မလားစမ်းပေါ့ကွာနော်မှန်ပါရဲ့ဗျာအဲ့ဒါဖြစ်နေပဲမရှိမနှောက်သူတို့ဥစ္စာရုပ်ပေါ်လာမှအာဟာရကြောင့်ဖြစ်တဲ့ရုပ်ပေါ်လာမှာပေါ့လို့ဒီတော့သေချာကြည့်ကွယ်အဲ့ဒီရုပ်လေးမျိုးကဘယ်နဲ့ဖြစ်နေလဲဆိုတော့အဲ့ဒီခြင်းကြောင့်လေးကြောင့်သေချာသွားငင်းကြောင်လေးကြောင်ဆက်ဆောက်လက်မှာအတိအကျရှိတဲ့ငင်းကြောင်လေးတွေကြောက်လို့မုံပေါ်ထွက်ကြည်လားတဲ့တယ်ဆွဲအပေါ်ဆုံးကတစ်ချောင်းထွက်လိုက်ဒုတိယတစ်ချောင်းကြတော့နောက်ထွက်ဆုတ်ထွက်လိုက်တစ်လက်မှာတော့ဆုတ်ထွက်လိုက်ရှော့ထွက်လိုက်တတိယငင်းကြောင်ကြတော့တစ်လက်မှာတော့ရှော့ထွက်လိုက်နော်မှန်ပါရဲ့ဆရာသရုတ်တငင်းကြောင်ကြတော့တစ်ခွာတစ်မိုက်လောက်ခွာပြီးတော့ခက်လန်းလန်းလေးထွက်ထားလိုက်ဟုတ်ကလားအဲ့ဒါကြီးဒါပထမဆုံးဖြစ်လာတဲ့နမူနာလေးကြတာနောက်တော့ဟောတဲ့နောက်တော့တဲ့အဲ့ဒီလိုကြီးဆက်ဆွဲသွားတဲ့ဒီမြင်းလေးတွေနဲ့ခြေဦးနောက်ဆုံးလေးတွေဆက်သွားတော့ပေးချာကြီးကျိုးလေးချောင်းကိုလွန်းတင်ပြီးပြစ်ထားသူနော်မှန်ပါတယ်ဆရာတစ်ခုနဲ့တစ်ခုတေလွဲလေးဒီတေလွဲလေးဆက်လေးပန်းပေါလားပါပါဆရာဥစ္စာကျိုးပေးချာကြီးလားဥစ္စာကျိုးရှိတာကတထွာတမိုက်ကြီးဥစ္စာရှိတာဟုတ်ကဲ့မဟုတ်လားမှန်ပါတယ်ဆရာတထွာတမိုက်ဆိုတဲ့ဥစ္စာကျင်တစ်ခုနဲ့တစ်ခုအမီပြုတ်ပြီးတော့အခုလိုတေလွဲလေးတွေဆက်ပြီးလိန်သွားတော့အတောင်တရား200ဆိုတဲ့ဥစ္စာကြီးဖြစ်မလားဘူးလားဖြစ်လာပါဘူးဗျာအေးရုပ်တဘောဆိုတာလည်းအဲ့လိုပဲဒါကြောင့်ရုပ်ကိုထပ်ချက်လို့ပြောတာနဘေထပ်ထားတဲ့သဘောလေးတစ်ခုနဲ့တစ်ခုရှေလို့နောက်ဆုံးခေတ်တွေတွားနေနော်မှန်ပါတယ်ဗျာအေးဒါကြောင့်နာကြတော့တိစေတဲ့နာကြတိစေဘာဖြစ်လို့တလုံးပြဲတလုံးပေါ်လာတလုံးပြဲမှာတလုံးပေါ်ဆိုတော့ထပ်ချက်မရှိဟုတ်လားမှန်ပါတယ်ဗျာတစ်ခုအစွန်းနဲ့တစ်ခုအစွန်းထပ်ချက်ကုန်မရှိအခုတော့ဒီလိုမဟုတ်ဘူးတဲ့ရုပ်တရားကြတော့ပဋိပ္ပရိစိတ်ဥပခဏကကံမကျုပ်စဖြစ်လိုက်တယ်။ဘယ်ကြမှာချုပ်။သူ့နောက်ဖြစ်လာတဲ့စိတ်လုံးကြီးရေးတာကြည့်တယ်။
สิกรู้อยู่บ่ตะเส้นเนี่ย9ลูกซี้ได้อาการมาคะเนงไง90เนี่ยตะเส้นซี้ได้อาการจะกูทุ่งเลยပြီးတော့ကောင်းပါပြီဒါပြည့်ကကြောက်ဖြစ်တဲ့ယုတ်ကဟုတ်ပါဘူးဥရုကြောင့်ဖြစ်တဲ့ယုတ်ဥရုကြောင့်ဖြစ်တဲ့ယုတ်ကလည်းဒီပရိသေရိစိထီကရကစဖြစ်တာတဲ့ဘယ်ကြမှာချုပ်ဟာအလွယ်လေးကာလကယုတ်တဲ့ကာလကယုတ်ချုပ်တဲ့နောက်မှာခဏငယ်တစ်ချက်တိုးလိုက်ပေါ့ဟုတ်လားမှန်ပါတယ်ဗျာရက်တစ်ချက်ရောက်တယ်မဟုတ်လားရောက်နေပါတယ်ရက်တစ်ချက်နောက်ကြလို့ဟိုတစ်ချက်ထုတ်ပြလိုက်မလိုဘူးလားပါလဲပါရဲ့ဗျာအေးဒါကြောင့်ဝိတ္တိစင်မှာဥပ္ပခီရင်ဆိုတဲ့ခဏငယ်နဲ့နံလုံးလေးတွေပွားနာကိုပြက်ပြက်သားသားနားလဲအောင်ကြည့်အလွယ်လေးဆိုတော့ဖတ်တာဟုတ်တယ်လေဒီတက္ကသိုလ်ပြတာလေဒါရင်ကောင်းပါပြီစိတ်တိစုပ်ပဲနဲ့လုပ်ပါစိတ်တိစုပ်ကတော့ကပဋိတ္တိစိတ်လုံးလေးကဥပ္ပခီပြင်းလို့ခဏငယ်သုံးချက်စီလို့ချုပ်သွားတဲ့နောက်ဒုတိယပေါ်လာတဲ့ဘဝင်စိတ်ကလေးရဲ့ဥပ္ပခဏကစဖြစ်ပါလေနော်မှန်ပါတယ်ဆရာဒါပြေခုနရုံစလုံးဆိုင်ရဲ့သူကခဏငယ်သုံးချက်တော့နောက်ကြမသွားဘူးလားကြပါပါလားနောက်ကြသွားလို့ပြီတယ်မှချုပ်အဲအလွယ်လေးခုနတော့မှပြောတဲ့ဥရုကြောင့်ဖြစ်တဲ့ရုပ်နောက်ကိုခဏငယ်တလုံးတိုးလိုက်ပေါ့ကြရမဟုတ်လားမှန်ပါတယ်ဗျာခဏငယ်ရှိအောင်မတွတ်တွတ်တွတ်ပါဒီတော့ဘယ်နဲ့ဖြစ်လဲရှည်လို့နောက်သူကလေးနဖေးတခဲလေးဖြစ်နော်မှန်ပါတယ်ဗျာဒါရောက်ရုပ်ကြတဲ့ရုပ်ရဲ့ပြက်ခဲတယ်တဲ့တခုတခုအညာမညာပြည့်စည်အပ်ပြီးအမိပြုတ်နေကြတာတဲ့နော်မှန်ပါတယ်ဗျာအေးဒါကြောင့်အဲ့ဒီကံကြောင့်ဖြစ်တဲ့ရုပ်တော့စောစောကပြောတဲ့အတိုင်းအမိဘကဝေးဖွားလာကြည့်တဲ့ကြိုင်တဲ့ရခုံကောင်းတဲ့မျက်လုံးကောင်းတဲ့အသာအရည်ကောင်းတဲ့အာအယူအဆစ်ကောင်းတဲ့ပြည့်ပြည့်ဖြူးရှိတဲ့နဲ့အများချင်းမွန်ခါရဒါပါတော့ကံကြိုက်ပွေးလာတဲ့ဟာအသားလည်းနဲ့လေကိုရင်းကြီးကြနာဟာမြေလူကလည်းပွေးတဲ့လုံလုံးပေးကြဟာပွေးတဲ့ရက်ကလည်းလုံလုံးချလို့ဥပါဟာကုသကညာပြီကံစုတော့အဲ့ဒါကံပြီတဲ့ရုပ်ကြီးပဲကြောက်သွားသူတိကြောက်သွားမယ်နော်မှန်ပါတယ်ဗျာအဲ့ဒါကံကြောက်ဖြစ်တဲ့ရုပ်ဥလူကြောက်ဖြစ်တဲ့ရုပ်ပြောသားမှာအဲ့ဒီအမိဝန်းထဲမှာပဋိတ္တိကင်းအောင်တဲ့ခဏလေးပဋိတ္တိခဏကစပြီးတော့ဥတ္တမတေဇောလို့အမိရဲ့ဝန်းထဲမှာခေတ္တဖြစ်ပေါ်နေတော့ဥတ္တမတေဇောဆိုတာမင်းတို့ဘုရုကမှာငါတေသောတော်တခါပြောခဲ့ပတ်မိသေးလားမှန်ရတယ်ပါဘောင်မင်းကကြာတာလည်းကအဲ့ဒီဥဒ္ဓမတေသောတက်ကမုံ့ရဲ့ပုံလုံးကဲ့သို့ကျက်စီတက်တဲ့တတ္တိရှိတယ်လို့ထိုတန်ဒီသားကိုနော်မှန်ပါတယ်ဆရာဒီလိုမျိုးဆိုကလယကြီးကစလို့ကလယကြီးပြီးအပြုတ်အပြုတ်ပြီးတတ်တဲ့တတ္တိကနေတော့မုံ့ရဲ့ဆိုင်ကလေးကိုရင်းနှီးပြီးဖြောရတဲ့ကဲ့သို့မုံလုံးမုံ့ရဲ့ကဲ့သို့ကျက်လာတယ်ဆိုတဲ့သဘောပေါ့ဒါကဏ္ဍခေါ်အဲ့ဒီလိုဥဒ္ဓမတေသောလေးကအဲ့ဒီပဋိတ္တိစိတ်ทีขณะทีกาลกะอุรุจองขึ้นละได้ยุคอ่ะสะขึ้นได้สุราดาอุตมะเตโซยุคบาเวเนาะมามาแล้วครับอมีวันเนี่ยมาเวอกองเทขึ้นละได้อาคาจะรอเอไรปูมุเอมุสุราเตโซดะดิอภิปุละบาเรอมีวันกะจุบแกนะมวยขวาลาจาเนาะเลยเวมะรุเมนุมะรุมาอกุอุซูณีจะได้เลอะเลเมรุละรุเอดาอปุฎะนะปะบ่เนาะมามาแล้วครับดาปิฎะเตโซอุณะเตโซอัจโจยยัวเนี่ยดาจองอุรุจองขึ้นได้ยุคตะโบนี้ตีจาจี้โลชิยซินซาจี้อลวยลีနေကိုယ်တိုင်ဒီဘူးစကားထွက်သွားကြည့်အေးတဲ့ဒီရနဲ့တူသေးရဲ့လားမတူပါဘူးဗျာအသားရည်တိတိုးတူဖြည့်ကုန်တော့နော်မှန်ပါရဲ့ဗျာအဲတော့ကြံဒီဘူးစကားကသွားလာအင်းနာပင်မလို့ညနာရီဝါးရင်းနီးလို့တမျိုးတမျိုးကိုဖြည့်နေတဲ့ကြားရဲကနေပြီးတော့အေးတဲ့ဝင်ပြီးတော့ကိုရတဲ့အခါကျတော့ရုပ်တမျိုးတန်ချက်မသွားဘူးလားပြန်ပါလားအဲ့ဒါဥရိတော်ဖြစ်ပေါ်လာဥရိဇာရုပ်သဘောလေးကြီးပြောရတယ်နော်မှန်ပါရဲ့ဗျာကြောင်းတဲ့ဘုံလေးတွေကြောင်းတဲ့ဘုံလေးဟောဥရိတော်ဖြစ်တဲ့ရုပ်ဆိုတာပဋိပိယခီခဏကစားပြီးတော့ဒီဥရုဟာဆောင်ညင်လာပါပဲဒီလိုနဲ့ပါပါပဲတို့အသက်ရှင်နေတာတဲ့နော်မှန်ပါတယ်ဆရာအဲကာယုတ်ပြက်လည်းပဲပြေရောခင်ဗျာနော်မှန်ပါတယ်ဆရာဥရုဟုတ်ပြက်တော့လည်းပြေပြန်နာပဲနော်မှန်ပါတယ်ဆရာလေးမျိုးသလုံးတစ်မျိုးမျိုးချိုးရင်ပြေတယ်ဆိုတာမှတ်တာနောက်စိတ်ရစေဟုတ်တယ်ပဋိတ္တရရဲ့နောက်မှာဘဝင်စိတ်ကလေးပထမဆုံးဖြစ်ပေါ်လာတဲ့ဘဝင်စိတ်ကလေးရဲ့ဥပါခဏကစဖြစ်တဲ့စိတ်ရစေကိုအကြောင်းပြောသားပါတယ်အဲ့ဒီစိတ်ကမွေးလာတဲ့အချိန်ကစစိတ်ကောင်းတယ်စိတ်မကောင်းဘူးဆိုတဲ့သဘောလေးတစ်ပုဒ်ကလာလေကြောက်ရဲ့ထေချောင်းငါတခုပြောလိုက်မယ်အခုမေထိုင်းနေစကားပြောနေမိတ်ဆွေတင်ကားတွေကထိုင်းစကားပြောနေရီမောပြုံးရွှင်ရွှင်တဲ့ညနာလေးကကြီးလင်းလို့နော်မှန်ပါရဲ့ဗျာရီမောပြုံးရွှင်ချိုးချူတာလာဆိုတဲ့ညနာတမျိုးမူလားတမျိုးပါဗျာအဲ့ဒီကြားထဲမှာမင်းကိုမျိုးတူရပဲအနေအချင်းအင်မတကူပဲအခက်မကြီးတော့တဲ့လူတယောက်ပြုံးနေရောက်လာဒီလူညနာပြန်လိုက်မင်းညနာပဲနဲ့လူမင်းရုပ်ခဲနဲ့ဖြစ်နေလို့ထိုးလာပါဗျာထိုးလာတယ်လားမှန်ပါတယ်ဗျာဒီပါဝင်ကြမြင်ပြီးမြင်ပြီးရမို့လားပြရတယ်ဗျာအေးဟိုကောင်တော့ဒေါ်ပါပါပြီဟိုကောင်လာတယ်လေကြည့်ကြည့်ကြည့်ညနာတည်းကညီလို့ဟုတ်လားမှန်ပါတယ်ဗျာလက်ပြီးတဲ့ပြင်ပြင်အာဒီလေးဖြည့်လာပေါ့နော်မှန်ပါတယ်ဗျာမင်းကခုနကတော့လည်းပြိုးနေသေးရဲ့လားမပြိုးပါဘူးအခုတော့အိုးသွားပြီလားအိုးသွားပါအမားကတော့ပြိုးရလည်းမကောင်းဘူးအိုးရလည်းမကောင်းဘူးနော်မှန်ပါတယ်ဗျာပြိုးရကောင်းသလားမကောင်းပါဘူးဗျာအေးပြိုးရလည်းမကောင်းဘူးတော့ကြတော့မြို့ပါပဲ့ရွေးကုန်းမပြိုးကြလားဆိုရင်နော်မှန်ပါတယ်ဗျာကန်းပြိုးတာပြောတာဟုတ်ကလားမှန်ပါတယ်ဗျာအေးအဲ့ဒီပြိုးရဲဆိုတဲ့ရုပ်ကလေးနဲ့
อะคูดอดาลั่วหมูพี่แล้วโอ้ล่ะเลยสุดแล้วยกเนี่ยเตชาจิดูดิล่ะไม่ดูหรอกจ้ะเอ้อบ้าจังขึ้นได้ยกดิโหเตชาจังล่ะเอ๊ะมันมันแล้วติริษายุเนาะมามาแล้วจ้ะเอ้อกูปิสิกกันญาติมามาไม่รู้มรู้ปิสุบันอันนี้ก็ขึ้นได้อาคาเตชาจิตั้งดิเนี่ยติ้งดิปอกรู้แล้วสู้ပါဇက်ကိုနေရနာကတော့ပေါ့နော်မှန်ပါတယ်ဗျဝန်တာလို့ညီလိုက်မယ်သူကလားမှန်ပါတယ်ဗျနာဘီမင်းတော့ဘယ်လိုလိုဖြစ်နေပေါ့ဗျာဘယ်ကောင်အမင်းပဲနေတယ်ဆိုရင်ငါလားဟာလက်ပြီးလက်မောက်တာလားနော်မှန်ပါတယ်ဗျယူချာဒေါ်လောက်ကြီးပေါ်ညနာကိုသိပြီးတော့ကြောက်ကြလန့်စရာကောင်းလားအဲ့ဒါစိတ်ကြောင့်ဖြစ်တဲ့တိရစ္ဆာန်ရုပ်ကလေးတွေမင်းတို့မလို့ရဲ့ဥရဇာခေါ်ထားတဲ့တုံးတဲ့တိုင်းတဲ့တမူတူတော့ဥရဇာရုပ်ကြီးပေါ်မှာအရေးရောင်ကြီးတွေတွားမှာပြားနော်မှန်ပါတယ်ဗျဒါဖြင့်စောစောချိုးနေတယ်ဆိုတဲ့ညနာလေးကင်လို့ရပါမလားမရပါဘူးဗျာအခုအမနာကြောက်ကြကောင်းတယ်ဆိုတော့အိုးနေတဲ့မျက်နှာရောက်ခိုင်းလို့ရပါမလားမရပါဘူးသဘောလေးတွေပေါ့လားသဘောလေးတွေပါအမူယာလေးတွေနော်မှန်ပါတယ်အဲ့ဒါစိတ်ကြောင့်ဖြစ်တဲ့ယုံတဲ့နားလည်လားနားလည်ပါအေးစိတ်ကောင်းကောင်းတယ်လို့မကောင်းမကောင်းတယ်လို့ဒီယုတ်တွေပေါ်နေဒါဖြင့်အာရဇယုတ်အာရဇယုတ်ကအလွယ်လေးခမဲစားကြိတ်တာလို့ဆယ်နာရီဆယ့်နာရီစားနေကြမစားရအလုတ်ကန်တစုံတစ်ခုတော့တော်တော်ကောင်းဘုံမနဲ့ကိုလုတ်ကိုင်းနေတဲ့နေရာမှာအိမ်ကခမဲလာမဖို့တော်တော်ကောင်းအချင်းလုံးလုံးအသာလုံးလာပြီဆိုမျက်နာပဲနဲ့ပြည့်မကားပါဘူးဆရာဒါနဲ့ဘယ်နဲ့နေတော့သိုးနေပါလားတွေ့ဘူးလားတွေ့ဘူးပါလားမိကွယ်လားမှန်ပါလားဆရာဘယ်လိုမှစကားပြောခြင်းပေါ့ပြောခြင်းပါဘူးဆရာအနာလူရောတော့မကြိုက်ဘူးမကြိုက်ပါဘူးဆရာဒေါ်လာထွက်လာပေါ့နော်မှန်ပါလားဆရာကြားတော့မျက်လုံးလေးပြားလာပေါ့ဟုတ်ကလားမှန်ပါလားဆရာမျက်နာပေချာကြည့်တော့အနာလူလာတာလည်းမကြိုက်ဘူးသူ့မျက်နာငါးနေတာလည်းပိတ်အမြင်မခံခြင်းဘူးစကားပြောတာလည်းနားထောင်ခြင်းဘူးဝင်ရအသာလွန်လာတယ်မဟုတ်လားမှန်ပါတယ်ဗျာသူ့တေချာကြည့်တော့သုံးရထားတဲ့မသားမျက်နှာကြီးလိုဖြစ်ရလားဟုတ်ကလားမှန်ပါတယ်ဗျာကောင်းပြီလားဒီရုပ်မကောင်းပါဘူးဒီဒါသိကြတဲ့အမနာဟောလက်စားတတ်တော့အာဟာရဆုပ်ရင်ရုပ်ကလည်းဆုပ်ကိုပြည့်လာတယ်ကူနော်မှန်ပါတယ်ဗျာခိုင်းအဲ့ဒီလိုဖြစ်နေတဲ့အခါမှာပဲကြကြနာနာနဲ့မင်းကြိုက်တဲ့ခင်းတွေခမင်းတွေကိုကိုတန်းတွေသုံးဆောင်ဆောင်မှာခင်ဗျားစားတတ်မှာခင်ဗျားနဲ့တကယ်ကြိုက်ရတဲ့ကျွေးလိုက်ရောအားပါနဲ့စားလိုက်ကြရောတော်လားစားပါရဲ့အဲ့လိုစားလို့ဝင်းနေလည်းပဲတော်တော်လေးတောင့်တင်လည်းဖြစ်တာရောသောသောကသုံးရထားတာမလှမြင်တာရှိသေးကလားမရှိတော့ဘူးခုပဲဖြစ်လာတော့ပြောင်းလာတယ်ဟာပြောင်းလာပြောင်းဘူးလားကောပြောင်းလာတယ်လို့ကျင်းကျင်းကျုံကျုံဖြစ်လာတယ်မဟုတ်လားမှန်ပါရဲ့ဗျာဟုတ်ကဲ့လားငါပြောတာမှန်ပါရဲ့ဗျာကျင်းကျင်းကျုံကျုံဖြစ်လာတယ်တဲ့သောသောကပြုံးမှုနေနေတာလားတမနာကိုနှလုံးနဲ့မရှိဖြစ်နော်မှန်ပါတယ်ဗျာအခုတော့ရှင်းပြုံးလာတယ်လားရှင်းပြုံးလာပါမလေးဟဲ့ပြောင်းလာတယ်ငါကြောက်ဥပါဘူးကတခါတော့ဟမ်ခမဲဝါတဲ့မျက်နှာပြောင်းလာဩဒီလိုထမိုင်းကွာတတိနဲ့အရင်တော့ကတော့အစားနဲ့တောင်းအောင်ပဲဆိုလိုပဲအခုတော့အလုတ်ကန်လေးကတန်းစီလိုက်ပြီးဖြစ်လာတော့ခမဲလေးကဝါအစားတော့လူလူတို့လူတို့ပြောင်းလာတယ်ဆိုတော့ကွာနော်မှန်ပါတယ်ဗျာဟုတ်ကလားမှန်ပါဟေးဟုတ်ကဲ့မနေ့ဖြေရတယ်ဒါကြောင့်အာဟာရကြောင့်ဖြစ်တဲ့ရုပ်အာဟာရချုပ်သွားလို့ရှိရင်ဟောရုပ်ကချုပ်လိုက်နားလည်လားနားလည်ပါလားမျက်နှာကိုတမျိုးအာရပြည့်ဖြူစားပြန်တော့ရုပ်ကကျဉ်လင်းသာချင်းလားသာချင်းလားသာချင်းပါကြောက်ပြဘူးပေါ့အာရနာဖြစ်တဲ့ယုံနော်မှန်ပါရဲ့ဗျာဒါကြောင့်ကံကြောင့်ဖြစ်တဲ့ယုံစိတ်ကြောင့်ဖြစ်တဲ့ယုံဥရုကြောင့်ဖြစ်တဲ့ယုံအာရကြောင့်ဖြစ်တဲ့ယုံသတုသမုဋ္ဌာဏိကယုံခေါ်နော်မှန်ပါရဲ့ဗျာကာမဇယုံပရိသေရဲ့ဥပခဏကစိုက်ဖြီးတစ်ချက်ခန္ဓာလုံးယောက်တော့စိတ်ပင်ခဏမှာထုတ်နားလည်လားနားလည်ပါလားဥရုကြောင့်ဖြစ်တဲ့ရုပ်ပဋိတ္တိစိတ်ခီခဏကစရည်ဖြစ်ဟုတ်လားမှန်ပါတယ်ဗျာတစ်ဆက်ခုနှလုံးမြောက်နောက်မှဖြစ်သောစိတ်ဥပခဏမှာချုပ်နားလည်လားနားလည်ပါတယ်ခဏငါတကယ်တို့ပြောင်းနော်မှန်ပါတယ်ဗျာစိတ်ကြောင့်ဖြစ်တဲ့ရုပ်ပဋိတ္တိစိတ်တလုံးချုပ်ပြီးတဲ့နောက်ဒုတိယစိတ်ဘဝံတလုံးပေါ်လာတဲ့အခါထိုဘဝံစိတ်ကဥပခဏမှာစရည်ဖြစ်နားလည်လားနားလည်ပါတယ်အဲ့ဒီဘဝစိတ်ကလေးအစရည်တွေ့ကြည့်တစ်ဆက်ခုနှလုံးမြောက်သောစိတ်ဥပက္ခဏမှာချုပ်နော်မှန်ပါရဲ့ဗျာဒီဥပက္ခဏပြောအဲဟောပင်ခဏမှာချုပ်တစ်ဆက်ခုနှလုံးမြောက်တဲ့စိတ်အပင်နော်မှန်ပါရဲ့ဗျာအာဟာရကြောင့်ဖြစ်သောရုပ်ဒီအပယကမရှိအမိမျိုးချာသောအစာသည်ပြတ်နိုင်ရည်တည်သောအခါကြမှာအာဟာရကြောင့်ဖြစ်သောရုပ်ဒီဖြစ်ဒါပရိသေခါစကြတာနော်မှန်ပါရဲ့ဗျာအဲ့ဒီရှင်လို့နောက်ဆုံးလေးနေတယ်ဆိုတဲ့ပုံစံလေးအတိုင်းနောက်လည်းပဲ18ချက်18ချက်18ချက်ခဏငယ်50တစ်ချက်50တစ်ချက်အပေါ်ယုတ်ကလည်းအပေါ်ယုတ်အတန်းတိုင်းသွားဒုတိယယုတ်ကလည်းဒုတိယအတန်းတတိယလည်းတတိယအတန်းသရုပ်တာလည်းသရုပ်တာအတန်းတိုင်းသွားအဲဒီလိုသင်ကြောက်တဲ့မုံထဲမှာဖြစ်ဖြစ်စက်ကူထဲမှာဖြစ်ဖြစ်ချာပြီးကြည့်ကြည့်တော့ဗာဖြစ်နေအဲဒီယုတ်လေးမျိုးကမြင်းလေးကြောင်းနဲ့တန်ချတာတော့အုံးကြံဒူကြီးပြစ်ထားတယ်နော်မှန်ပါရဲ့ဗျာတစ်ခုနဲ့တစ်ခုနဗေတ္တဒီနဗေတ္တဒီနဲ့ခေစက်စက်သွားတော့
ยุคเดียวจะมาเบียดไหนบูเด้เนาะมามาแล้วจ้ะได้เอายุคกะตรงดาวได้ชุบก้องหนามบูอโตไตคันเนาะมามาแล้วจ้ะบาพี่รู้ตัวนบีตัดดิเนี่ยเสร็จท่าล่ะเด้ล้นตินตาหละมามาแล้วจ้ะกาญจองผิดเดยุคแกสิทธิ์จองผิดเดยุคแกอูจองผิดเดยุคแกอาหารจองผิดเดยุคแกยุคนี้ไม่ดีล่ะเย็นๆอ่ะดาวตะตุตมุฏฐานดิกะยุคขอเลยดาวอยู่เป็ดขันธาดิเบยุคกูขอได้เลยสุตะตุตมุฏฐานดิกะรูปันอยู่เป็ดขันธ์โนนามะอยู่เป็ดขันธ์ภั่วล่ะกายสิทธิ์อุรุอาหารดีอยู่တော့အကြောင်းလေးချက်နဲ့ဖြစ်ကောင်းတော့ယုတ်တရားကိုသာလဲယူပဲခန္ဓာခေါ်ပါတယ်လို့ခန္ဓာရမယ်ဟောထားတာရှိတယ်เนาะမှန်ပါရဲ့ဗျာဒါ ਈ ပဲလေဘုံတည်းဦးရတချို့ကတော့တုံးရှိတဲ့အထက်ကလောက်ရှင်းပါဥရဇာကြီးသက်သက်ဖြစ်ဥရုကြောင့်သက်သက်ဖြစ်တဲ့တုံးနေနဲ့ဖြစ်တဲ့ယူပဲယုတ်တရားလဲယူပဲခန္ဓာဖွဲ့နိုင်တယ်เนาะမှန်ပါရဲ့ဗျာအဲ့ဒါဒီလဲနားရောက်မယ်ဒါဒီလဲမဟုတ်ဘူးအမှန်ကတော့အခုပြောတဲ့သတုသမုဋ္ဌာဏိကရူပယူပဲခန္ဓာနာမရသရပြကုရမတိုက်ခေါ်တဲ့တိုင်ကံကြောင့်စိတ်ကြောင့်ဥရုကြောင့်အာဟာရကြောင့်အကြောင်းတရား၄ပါးကြောင့်ကံစိတ်ဥရုအာရဒီတော့အကြောင်းတရား၄ပါးကြောင့်ဖြစ်သောယုတ်တရားကိုယ်တားလေးယူပဲခန္ဓာဖွဲ့နေတယ်ပြည့်မှန်